Dukha dukha Pudamyago, Nubo Dova ascended Kansabi, Wadi Radame Yandabi Nano Miado, Bado Yoshido Mugavari, Yasofia. She appears in the Liban, Joda Yafi, the Lanyoni Chile. Any Lanyoni at them, the Lanyoni Suraga, Barmi Sevasiba. No? Any Lanyoni at them ascended Asimpia, let Joda Mugavari. No? Asimpia, Barmi Seva, Abjad Gonza, Barmi Domya Abango. Loving you that Yando, Shishu, there's some people, Simpian Jordan Mugere, any little Jordan Mugere, Nandishama, Duka, Wamago, ascended Kanzavia, Yasofia, any little ascended Kanzavilo, Kajarama, Simpia Hale, Rada, Mayanda Benuta, Yalo, Code, Body, Yandom Yajido, Sayodo Mugere, Juma, Devin Sadambo, Dangorama, Loga, Nayaga, Injidan Loga, Nadana, Degaman, De Bohomaya. Juma Devin Sadambo, Damjamadi, what Amishida Budo, Piachingo Lago, Loga, Nayagan, Ludomado, a jeep of Ugan Pidomodo, Gormanza, Gorma, Yaso, Jago Lago. Injidan Loga, Nadana, Achado, Ludomado, Yugo, Ataya, Pido, Mujago, Piachingo, Ilago. Dani Tano Mohnet, Maya Piadino Madi, Shinomia Pianet, Dengama, Bonsoya Jing. Bon Puningama Bonso Yaji, Bohom Yabia Badi, Yasofia. She Dunga. Jamadi, what Yasofia to them, Yasofia, 11 no Muga Bude. She Dunga, Gorma, Yasofia to them, Yasofia, 11 no Muga Buba. No? The Jada of Piazini, 11 no Muga Bubare. Any Bueno Muga, Piazini, Nanda Machinjani, Bonson get Bude, a team Yasofi, Bonson get Bubare. If Piazini got Even Ramyasofia Mabuing, Kamari Mabuing, Piacini, Yusakiaba. I know Yusakia, and the Dron Ugo Gilan, solution, within a 2 minutes and the Gilato. 2 minutes and the Pinity, Rakini, Wama gave it. They mango Lolan Donagam, so giving Ramyasofia, the boat together, Hola unit to down with her name. Barmy music, no longer be the Drogon to people. I know Barmy music, be the Bogorica, Bello Bogori, Piamelo, Main, Punaga, a 2 yogurt, and then. Over yoga for it, teaching Piazino, Danaro, Gorenga. Then Garubaga, Yando, Dang on the Wibat, and Yandigo Jinja, Jogo, Bomia, Atuke, Bujin, so the Ingayala Bizo of my Shiba. Do me like Yandema, any Ingayaga Bizo BP. Do me like Yandi, Dilo Ingayani Bizo Road. Do me that you me along Gila, Dilo Ingayadina, Bizo Mula, Lomido, Bizo Divar, no? That's a drone, no Gila, Lucy. A dealing man Yamina Bema. The Fagan candidate, Drogoni, Johnny Mari, no? Taja, any look go do the Eagle, Sibu needed, Iboguri, Landra, Didioma. Senior Duka, Wavago, Kansa, Dijonari, I think I'm a Kanani, Kijindi, Adoda, Mida, Daddy, Agoni, Amoha, Kore, Lamadidi, Nabinariga, Agoni, Alova, Daddy, Agoni. No, to me that will be Nanama Lova that she has to be good, Alova that she will be bottom your lay, Mesa Shiba. Tuma Lova Daga, Neneliva. Vanele Lumi, Lova Daga, do me that she had Yaldado, Boago, Lola Demede, Sitali to cook. Janny, that she don't make Gama, or to a good bonnet. Solon named it Alova Daddy, Duma Miavula, Sinjani, Agoma, no? Taja, Adi Garam, Home, Santo Santa, Yak Mahamuni. With the dog, Boda, make handy, Brisariga. Mahamuni, Muni, Brame, don't lose a bit of Mugavido, Yasofia. Don't send Taya, Asimpia, eat the Vinodania, Yaboya, and Tonga. For home, Yabjalaza, Masham, Piadivido, Matli. And the Gara, Gomu, Kudo, Agade, Pigeon, Tubu, Bobby, Yasofia. Asimpia, Davinodania, Yaboya, and Davinodania, and so, Baramidia, Dudigo, Pigeon, and Sinkama, Divido, Male. Yaza, Davinda, Yango Yazi, named Sang in the Barmedia Abonigo, Kuni Bido, Pigeon, Sea Buga, Buba, and Yasofia, Eric Gamu Gudo, Ligara, Gamu Gudo, Kovari, no? So what the Google you don't have a video good on it, Ligara, Gamu Gudo, Hobo. Do you Udi Jagara, Gunaga? Gorama Yasofia, do me that Yanti, Tobaro, no? Do me that Yanti, Davinda, Yabu, and Suri, Udi Jada, do my seat, no? Daja. Buddha, the me Buddha, Kijong Paramidia, about the Gogway, that does Sibu Shamilia Sido. This in Yapia, Ham, Piadvino Madiga. Buddha, the me Buddha, Kijong, Diagon, Paramidia, about the Go Pigeon, Sibulia Sido.
ဒီရှင်တော်ဂဝေတာတော်စီဘူးရှားဖွေးလဲရဲ့ရှိတော်ဒီရှင်တော်မြတ်ဖျားဤပရိသရိကအလိုကျွေးဥပတိကမှာဖြစ်ပါသည်မြတ်စွာဘုရားဘုရားဖြစ်ကြောင်းပါရမီတရားအပေါင်းတွေကိုရှားဖွေးနေတဲ့အရှင်ဘုရားဤအလိုအကျွေးဥပတိကမြတ်တာတပြီးတော့မှဖြစ်ပါတယ်မြတ်စွာဘုရားဆိုပြီးတော့သူကလျှောက်ထားတယ်အဲ့ဒီလျှောက်ထားပြီးတော့ဒီမင်္ဂလာမြတ်စွာဘုရားသာသနာတော်မှဒီဘောရမမြတ်စွာဘုရားပွင့်နေတိုင်အောင်ဖြတ်ကျော်ခဲ့ရတဲ့ခီးလေးတွေကိုအတူချုပ်လျှောက်ထားပြီးတော့မှသူနေ့သူပရိနိဗ္ဗာန်စံသွားပါနော်အဲ့တော့ဒီနေရာလေးမှာဥစဉ်ပြောခြင်းတဲ့အချက်ကလေးကတော့သူ့မှာလောဘဓာတ်ရှိတယ်ဆိုတော့လေဒီလောဘဓာတ်ဒီအလုံးအကောင်းနေတဲ့လောဘဓာတ်တော့မဟုတ်ဘူးလူမေတ္တာရှင်သိတမေညွတ်တညာရရှိရန်အတွက်ရည်ရွယ်တောင့်တပြီးပြုစုပြုထောင်နေတဲ့အချိန်ခါမှာလူမေတ္တာရှင်သိလိုလားတောင့်တနေတဲ့အရတ္တမေညာတမေညွတ်တဉာဏ်တော်မြတ်ကြီးရရှိရအတွက်ကူညီပြီးတော့ပါရမီဖြစ်နေတဲ့ဘဝတစ်ခုကိုတွေ့တတ်တတ်တဲ့သဘောလေးဖြတ်တာဖြစ်ပါတယ်နော်ထိုဘဝမှာရရှိမဲ့သက်ဖြစ်တတ်မဲ့ကာမဝတ္ထုအစုစုကိုယ်တော်၎င်းမိမိရဲ့အသက်အိုးအိမ်စည်းစိမ်ကိုယ်တော်၎င်းသားရည်သမီးတွေကိုယ်တော်၎င်းတွေ့တမေမောနေတဲ့မစွန့်လွတ်နိုင်တဲ့စိတ်ထားမျိုးဟုတ်သလားမဟုတ်ဘူးစွန့်လွတ်နိုင်တဲ့ဓာတ်တွေကတော့သူ့မှာအလွန်အားကောင်းတယ်နော်ဒါပေမဲ့လို့ဒီနေရာမှာပြောချင်တာကကံကိုအထုတ်ခြင်းအချင်းခါမှာလောဘတန်ကလေးကနည်းနည်းချမ်းချမ်းနေတဲ့အတွက်အဲ့ဒီဘဝလေးကိုသူစွန့်လွတ်နိုင်တဲ့သဘောတော့ရှိသလားမရှိဘူးဒါပြင်လည်းသူ့မှာတစ်ဖက်ကကြည့်ရင်လည်းအလောဘတတ်တွေရှိတယ်လို့ရှိတယ်လက်ရှိတမဲ့ကသူ့အသက်နဲ့တကွမိမိရဲ့သားရည်သမီးတွေအဝင်အပါဖြစ်တဲ့လက်ရှိတမဲ့ကာမဝတ္ထုအစွတ်စွတ်ကိုစွန့်လွတ်မဲ့ဆိုရင်စွန့်လွတ်နိုင်တဲ့စွမ်းရည်တွေကမရှိဘူးလားရှိတယ်။ဒါဝါအလုံးအပေါ်၌မေတ္တာတတ်တွေလည်းအလုံးအမကောင်းဘူးလားအကောင်းတယ်။အလောင်းတော်သူ့မေတ္တာရှင်သိအပေါ်မှာလည်းမေတ္တာတတ်တွေကသိပြီးတော့အကောင်းတယ်နော်။ဒါကအာမောဟခေါ်တဲ့သမ္မာဒိဋ္ဌိဉာဏ်ပညာတွေကလည်းအမကောင်းဘူးလားအကောင်းတယ်။အကောင်းတဲ့အတွက်ကြောင့်သူဟာဒီလိုသံဃာခီးမှာကြည်လင်းခြင်းအခါမှာဒီလိုပါရမီတွေဖြစ်ခြင်းတဲ့အချိန်ခါမှာခန္ဓာရင်ရှိခြင်းပဲဖြစ်ပါလေနော်။ဒီနဲ့သူထူထောင်ခဲ့တဲ့ကံကိုပြန်ကြည့်လိုက်တော့နော်။လောဘလေးကနည်းနည်းထင်ရထားတယ်။အာဒေါသမေတ္တာဓာတ်တွေကအကောင်းခဲ့တယ်။အာမောဟမေတ္တာအာမောဟသမ္မာဒိဋ္ဌိဉာဏ်ပညာအားတွေကလည်းအကောင်းခဲ့တယ်။အဲဒီလိုအကောင်းခဲ့တဲ့အတွက်ဒီကံကိုကံကအကျိုးပေးလိုက်တဲ့အချိန်ကမှသူကလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဘာလောဘကြီးတယ်လို့မေးတော့သူကဘဝကိုတွေ့တာတဲ့သဘောလေးဖြတ်တာဖြစ်ပါတယ်နော်။လောဘအကောင်းတဲ့ပုဂ္ဂိုလ်တော့ဖြစ်တယ်တော့ဖြစ်တယ်ဒါပြင်အဲ့ဒီဘဝကိုမတွေ့တာဘာနဲ့ဆိုလို့သူကိစ္စမှာမတွေ့တာပဲနေနိုင်တဲ့သဘောရှိလားမရှိဘူးနော်ဒီလိုပါရမီဖြစ်နေရတဲ့ဘဝတစ်ခုကိုတော့သူကအမတန်ရှင်းတတ်တဲ့သဘောလေးရှိဒါပြင်တစ်ဖက်ကကြည့်လိုက်လို့ရှိရင်သူကအတောတမေတ္တာတရားအကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်ဘာဖြစ်လို့လဲကံကိုထူထောင်ခြင်းအချိန်အခါမှာသူကအတောတမေတ္တာတက်တွေကအကောင်းခဲ့တယ်နောက်တစ်ခုသမ္မာဒိဋ္ဌိအာမောဟဉာဏ်ပညာတွေကလည်းအလွန်ကြီးမားတဲ့သူတော်ကောင်းသူဖြစ်ပြန်တယ်ဘာကြောင့်လဲကံကိုထူထောင်ခဲ့တဲ့အချိန်ခါမှာသူကသမ္မာဒိဋ္ဌိဉာဏ်ပညာတွေကိုရှင်းသွားပြုခဲ့တယ်။ကံကံရဲ့အကျိုးကိုသူတတ်သိနားလည်နေတဲ့သဘောမရှိဘူးလားရှိတယ်။ဘယ်ချိန်ကမှလည်းလို့မေးရင်တော့ဒီသုမိတအမျိုးသမီးဘဝကိုပြန်ကြည့်ပါ။ဒီလိုကြာပန်းလို့ပြီးဒီလိုဆူတောင်းခဲ့ရင်ဒီလိုပါရမီပြည့်နိုင်တယ်ဆိုတဲ့အတိတုဉာဏ်တို့တွေဒီအမျိုးကောင်းသမီးတဏ္ဍာမှာမရှိဘူးလားရှိတယ်။ဘယ်တော့မှလည်းကဒီအတိဉာဏ်တွေရှိခဲ့တယ်လို့မေးရင်တော့ဘုန်းကပြောခဲ့တဲ့အတိုင်းပဲနော်။ရှင်းရှင်းဘုရားရှင်တို့ရဲ့သာသနာတော်ထဲမှာတည်းကဒုက္ခသစ္စာခေါ်တဲ့အကျိုးတရားသမုဒယသစ္စာခေါ်တဲ့အကြောင်းတရားသမုဒယသစ္စာခေါ်တဲ့အကြောင်းတရားကြောင့်ဒုက္ခသစ္စာခေါ်တဲ့အကျိုးတရားတွေသင်္ချာဖြစ်ပုံကိုသူကကြကြနနာပမင်းနေသိထားပြီးဖြစ်တယ်နော်သူများအပြောနဲ့လွန်နေတာတော့မဟုတ်ဘူးသမ္မာဒိဋ္ဌိဉာဏ်ပညာနဲ့ကိုယ်တိုင်မျက်မှောက်ထွန်းဖော်သိတယ်အဲဒီလိုသိတဲ့သမ္မာဒိဋ္ဌိဉာဏ်ပညာတွေခြံရပြီးတော့ဒီကံကိုထူထောင်ခဲ့တဲ့အတွက်နာရခိကြီးကြီးတဲ့အချိန်ခါမှာသူကမဖြစ်တယ်လေသမ္မာဒိဋ္ဌိဉာဏ်ပညာအကောင်းနေတဲ့သူတော်ကောင်းတွေဖြစ်ရပြန်တယ်မေတ္တာတအကောင်းနေတဲ့သူတော်ကောင်းတို့လည်းဖြစ်ရပြန်တယ်ဒီနေ့ဒကာကြီးတွေဒီမကြီးတွေဘာလို့ထားလဲလို့မေးရင်ဘာပြောမလဲကံနေထူထောင်နေကြတာပဲနော်အဲဒီလိုကံတွေကိုထူထောင်တဲ့အပိုင်းကြီးတွေမှာနှစ်စားရှိတယ်ဒီဘဝမှာပဲတန်ခါခီးကိုအဆုံးသတ်မဲ့သူတော်ကောင်းတွေလည်းဒီတဲ့ရှိခြင်းရှိကောင်းရှိနေပါတယ်နော်အကယ်၍ဒီဘဝမှာတန်ခါခီးအဆုံးမတတ်ဘူးနောက်တာတန်ခါခီးဆက်ရန်ရှိနေသေးတယ်ဆိုရင်ဒီကံတွေဟာမိမိတို့ထူထောင်တတ်ဖို့မလိုဘူးလားလိုအပ်ပါတယ်မိမိတို့ဒီထူထောင်နေတဲ့ကံလေးတွေမှာဘယ်နှကနောင်တန္တရာခိကြမှာလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်နေရမယ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်နေရမယ်မောဟတွေသူပြောနေတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဆိုရင်ကောင်းပါမလားမကောင်းဘူးဆိုလို့ရှိရင်တော့ဒီလိုလောဘဒေါသမောဟမထူပြောတဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဆိုလို့ရှိရင်ဒီလိုကံနေထူထောင်နေတဲ့အချိန်ခါမှာမိမိတို့ရဲ့တဏ္ဍာမှာအလောဘခေါ်တဲ့မတွေ့တာမမောတဲ့စိတ်ဓာတ်တွေကျင်းဝလာအောင်အာဒေါသခေါ်တဲ့မေတ္တာဓာတ်တွေအလွန်အကောင်းလာအောင်အာမောဟခေါ်တဲ့သမ္မာဒိဋ္ဌိဉာဏ်ပညာတွေအလွန်အကောင်းလာအောင်မိမိတို့ရဲ့စိတ်ကလေးကိုမိမိတို့ပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားဟုတ်တယ်သာသနာ့နှစ်တွေ့တဲ့အချိန်ခါလေးမှာရရှိနိုင်တဲ့အခွင့်ကောင်းတစ်ခုဖြစ်ပါတယ်နော်ကဲနောက်တစ်ခုနံပါတ်ကနံပါတ်1ပုဂ္ဂိုလ်ပဲနံပါတ်2ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့ဘယ်လိုဆက်ပြီးတော့ဖွင့်ထားလဲ
Yata Banakama Yuhakani Loba Dota Blanwando Hodi Aloba Dota Mandam Amoho Blawa Moho Mando Domburimani Neva Ludosiva Hodi Ludosa Binamabana Hodi Wazirubama Nano Dadavia Tiroia Ugodia Ganturomi Ganturon like the Chinkamatuga Lova Galati Agone Dota Galati Agone no Tabine Aloba Ne Aloba Ne Adonda Jada totally Agio Nire Lova Gati Agone Sraga Dinigai Poiroga Sonkan Sade Boguri Sura Nineta Yeti Gare You need shepherd solution, a shepherd name of Pony and the big home of Bali born in it. Now, Jody so let don't long, Honamla, the Avis so let don't long. Badi Belega don't long. Nalevali, take the Goga Lugia, Bunaleva, no? You know, bad Chayani Lelomira, you come my Gile Medrosian, Lova dia Amagona, Agoni, no? Dona dia, in the center between the Dona Dile, Agoni, Agomali, no? I don't love Diagale, Agone, Dona Diagale, Agomi. Agone Akama, Alogane, and Dodaga, Abjoni, no? Abjoni Akandero, Davine, the Pegile, Amoho Bana, Balawa, Amoha Kore, Damaditi, Nabina Rigaro, Alo Agone, and Nezo Asi. Dilo Gombo good of you, and Dilo and Judia Janin, Ganga, Jogo, Daddy, Nale, needed Damaditi, Yanito, Sitan, Sitan Ragara, the Chodituma. The Muria de Zagole, Hotel Mazadi, the Duga de Zagole, Hotel Mazadi. The Muria de Zaga, look at this as Gole, Hotel Mazadi, Eddie Damaditi, Navinari, Siva, Beauty, Dana Buga, Ship. I think now I say at the Yodi, Nani Miroga, Madibu, Jonia, Jodiari, Madibu, Namaditi, Navina, Goremima, Pepo, Madibu Ta, Siaramari, Miva, Sodoma, Jet. He can get a Jodia, she is so dead. The same God Jalo, Tiare, Adina, Lauda, Mashula, Shinele, no? Having a Dinyama, Amoha, Again, Tamaditi Nabina, Adina, Swing the Boat Simeon. Any Tamaditi Nabina Galasi, having a Moha Diaga Abio Nire. Any Kama di Bogo cut, Dilo Gango to don't like the Chinkama, Papilla, Giganga, a Joe baby solution, Papilla, Lodosiva Hodi, Dodosa, Lova let the Gide Bogo Pia. Lova that they Agomiro, Gango to don't like the address, Lova the Gide Bogo Pia. Dona that they Agombi Gango Tronali the address. Robadi good Simon Genes, see doesn't he? Dona that they Sammy Gango Tronali the address, Dona Gide Bogo Pia. Ello Lova Gide Bogo, Dona Gide Bogo Chibi, Gango Trongezi, a Chingaga, Lova Riga, they Agomre address, a Lovaga, he Lovago, and then you boy address, Maswan and Chini. Gango Trongezi, a Chingama, Dona that they got the Agomre address, he Donaga, a Dona, called Middago, and then you boy. Maswan and Chimney, Abjo, no? Having a Yambinariga, they can't to run the Chingama, Agongere, and Yambina Dimare, where they lend Mojo Zagan, Champion, Yambinaki, the Drogompia, Yane, Dadavia, Tirovia, Dadavia, Matilo, so be the Lilo Pontobia, no? Pongivago, Pontobia, no? The Pontobia, Sagrasiere, Avogila, and Pongiga, Lova Legi, the Doda Legi, and the even 20, no? Ponilova and Nanda, Medina and Lova. Yogalo Magon and Jibon Duvares, no? Yes. Dadavia Matilo, Lovagala, they did a Dazagala, they did a Dadavia Mati, John of Poniga, Laksha, Jangama, Mabalo, Madia. Davina Jangama, Bandit, Tony the Cook, and Javin and Tony the Cook, Ponitopia, no? Namino said Baba were in Chico. Baba were in one Dakuma, no? You got me to kill the Java, wasn't no Pia along with it, Miguda along. Niguda along at Nigo here. So one mother, Baba Veriga. A John Ahioga Sujaba, a good look at Luna, a John Barry. If you did Miguda along here alone at John Mabaru. You know, Pia along Miguda along at Marco Martinez, no? Yes, I know. The name Madro, Hulu, Wagon Lavi, Bonamio, Wadulavi, Bonamio, Duvare, no? A Madro Zandaway along Momiat, Modaku, Julian Middle. Saja. I don't say anything come. Mellow de Bogo, the child Denia Lonely at the Mellow de Bogo at these are money, Santa Piva. In Virginia Bogoria, Monk, be the Akama, Alon Wendy Salida, through we won't just Salida, King of Monga, Congo. Mellow de Bogo at that money that can need it. Harry Zingama, as she visited Buddha, the Sugalis Sanga Yella. Yella, Rania, she needed, and you want to meet Pichin to go Baludre.
မအတွက်ခြံထက်တဲ့ဒီမုန်ကြီးကိုတော့ငါအရှင်ပြလာဘုရားဘုရားအောင်ပြီးဆိုလိုက်လူလည်းပြီးရောမင်းကုသအလောင်းဖြစ်တဲ့ဘုရားတို့ဘုရားအလောင်းပေါ့လေဘုရားအလောင်းမင်းကုသအလောင်းဖြစ်တဲ့ဘာသာကျော်ကလည်းအိမ်ပြန်ပြီးအရောက်သူ့တဲ့မုန်ကြီးကိုသူလိုက်ပြီဆိုတာသိတော့ဒေါသဖြစ်ပြီးတော့အရှင်ပြစိတ်ကဗုဒ္ဓရဲ့သပိတ်တက်ကမုန်ကြီးချက်ချင်းပြန်ယူလိုက်တာသိတဲ့အချိန်ကကြတော့မကြီးလို့တဲ့ပုဂ္ဂိုလ်ကတော်တော်လေးစိတ်မချမ်းသာဖြစ်သွားတယ်စိတ်မချမ်းသာဖြစ်တော့မလုပ်တယ်မိမိရဲ့မိခင်အိမ်မှာထောပတ်တွေသွားယူပြီးတော့အရှင်ပြစိတ်ကဗုဒ္ဓရဲ့သပိတ်တက်ကိုထောပတ်တွေလောင်းထည့်လိုက်တဲ့အချိန်ကမှထောပတ်တွေကသပိတ်ကိုရှံပြီးတော့အောက်ကျသွားတယ်အောက်ကျပြီးတော့အယောင်တွေတဝင်းဝင်းတောက်ပါနေတော့အမတန်ဝမ်းသာသွားတဲ့အချိန်ကမှသူကဘာလုပ်တယ်ဒါသူ့ရဲ့ဆူတောင်းလေးကြည့်ပေါ့နော်သူကဆူတောင်းလိုက်တဲ့အချိန်ကလေးမှာဟန္တိဣမိနာဒါနဗလိနနိဗ္ဗာဒဌာနိမေတ္တိတံဩဘာဒသတ္တဟောတုဟန္တိအရှင်မြတ်ဘုရားဣမိနာဒါနဗလိနာဤဒါနရဲ့စွမ်းအားကြောင့်နိဗ္ဗာဒဌာနိဖြစ်လျာဘုံဘဝ၌မေဘုရားတမိတော်မှာဤသရီရံခန္ဓာကိုယ်သည်ဩဘာဒဇတ္တအယောင်ပြပြတလဲလဲတောက်ပါလျက်ရှိသည်ဟောတုဖြစ်ပါစေတည်းဟောအယောင်ပြတလဲလဲတောက်ပါတဲ့ခန္ဓာကိုယ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဤစုတောင်းတယ်အဲ့ဒီအယောင်ပြတလဲလဲတောက်ပါနေတဲ့ခန္ဓာအိမ်ရှိတဲ့ဘဝကိုတွေ့တံမမောတဲ့လောဘမရှိဘူးလားရှိနေပြီဟောလောဘပါသွားပြီနော်နောက်တစ်ခုဥဒ္ဓမရူပတရာဇဘဝေယဥဒ္ဓမရူပတရာဇအသာဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်ရှင်ကိုဆောင်နိုင်တဲ့အမျိုးသမီးလေးလေးဘဝရန်ဖြစ်ရပါလို့ဤအလှဆုံးအမျိုးသမီးဖြစ်ရပါလို့ဤရုပ်အစင်းမှာအလှပဆုံးအမျိုးသမီးဖြစ်ရပါလို့ဤကျေးဇူးတောင်းရုပ်အလှပဆုံးဖြစ်တဲ့ရုပ်အစင်းကိုတွေ့တာမေမောနေတဲ့လောဘလည်းမရှိဘူးလားရှိရမယ်လောဘနှစ်ခုဖြစ်သွားပြီနော်နောက်တစ်ခုသူကဗတ်ဆက်ဆူတောင်းတယ်ဣမိနာသမိအတ္တပုရိသေနတတ္တိဧကထာလိဝါတော့မဟောတိမေဖျားတမိတော်မှအဖို့ဣမိနာသအတ္တပုရိသေနဤမသူတော်လူယုံမှနှင့်တတ္တိအတူတကွဧကထာလိတစ်ခုတည်းသောနေရာ၌ဝါတော်နေထိုင်ရခြင်းဒီမှာဟောတိမဖြစ်ပါစေတည်းဒီမသူတော်နဲ့လူယုံမှနဲ့တမိတော်တဏှာတတ်နဲ့ဘယ်တော့မှမနေထိုင်ရပါလို့ဤဒီစုတောင်းပြီးတော့ဒီနေရာမှာမလုတဲ့ပုဂ္ဂိုလ်အပေါ်မှာမကြည်နက်ချက်ဒေါသတရားလေးဖြစ်မနေဘူးလားဖြစ်နေပြီသူပြုစုပြုထုံလိုက်တဲ့ကံလေးမှာလောဘလည်းခြံရနေတယ်နော်ဒေါသကလည်းခြံရနေပြီအဲ့ဒီလိုဆူတောင်းလိုက်တဲ့အကြောင်းကိုဟိုဘက်ကမလုတဲ့မေကုသအလောင်းကလည်းကြားလိုက်တော့သူကလည်းမခံကျင်မြန်ဘူးနော်မခံကျင်တော့ဘာလို့လဲရှင်ပြိစိတ်ကဗုဒ္ဓရဲ့သပိတ်တဲ့ကိုသူ့အတွက်မုံနေအကုန်လုံးသွားပြီးလောင်းပြီးလှူလိုက်တယ်လည်းခက်ပြီနော်လှူပြီးတော့သူကလည်းအာကြမခံဆူတောင်းပြန်တယ်တယောက်နဲ့တယောက်နော်အချီးချပဲကဲဘယ်လိုဆူတောင်းလဲဗန္တေဣမံယောဇနာတတိဝတ္တန္တပိအန္တိတဝမမပါဒစာရိကကတောသမထောဘွေယဗန္တေအရှင်မြတ်ဖျားဣမံဤအမျိုးသမီးကိုယောဇနာတတိယူဇနာတရားဝေးကွာတဲ့အရာနဲ့ဝတ္တန္တပိနေထိုင်ခြင်းဖြစ်ပါတော့လည်းပဲအန္တိတဝဆောင်ယူ၍မမဖျားတပိတော်ဤပါဒစာရိကံရှင်ရင်အလုံးအကျွေးကိုကတုံပြုခြင်းကသမတော်ဆွမ်းနိုင်သည့်ဘဝရန်ဖြစ်ရပါလို့ဤဒီကောင်မနော်ဒီကောင်မဘလောက်ပဲယူဇနာတရားဝေးတဲ့နေရာမှာရှိခြင်းလည်းရှိပါသေးဒီကောင်မကိုတတိတော်ရှင်ရင်အလုံးကျွေးပြုခြင်းကခေါ်ဆောင်ပြီးတော့ရှင်ရင်အလုံးကျွေးနေရာမှာထားဖို့ရန်အတွက်ဆွမ်းနိုင်တဲ့ကိုဖြစ်ရပါလို့ဤဒီဆုတောင်းလောဘလည်းမဆံရဘူးလားဆံရနေတယ်ဒေါသလည်းမဆံရဘူးလားဆံရနေတယ်အကြမခံပဲနော်အဲဒီလိုခြံရမိဒီကံကိုထူလောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးပြီဆိုကြဆိုအလုံးကြားဖို့တဲ့အတိုင်းရတော်ရအလောင်းကလည်းခொနကပပဝရီအလောင်းကလည်းပပဝရီဖြစ်ပြီ32တောင်တိုက်ခန်းမိမထုံးမဲ့နဲ့လင်းပြီနော်သူတောင်းတဲ့စုအတိုင်းမပြည့်ဘူးလားပြည့်တော့အဲ့ဒီဘဝကိုတာယာတက်မဲ့တဲ့တဏှာတွေကပို့ပြီးအကောက်မလားဘူးလားအကောက်ပြီနော်ဒါကတစ်ချက်ယုံကလည်းမလှဘူးလားလှပါတယ်သူတောင်းထားတဲ့စုပဲဘာဖြစ်လို့လဲသီလရှိနေတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်အလှကံပုဂ္ဂိုလ်ကြည့်လို့ရှိရင်လည်းပုံညခေတ္တကောင်းမှုဒီဟုသောမျိုးစစ်ကိုကြွကြစိုက်ပြောရလေယာမြေကောင်းကြီးတစ်ခုဖြစ်တယ်အရှင်ပြိစိတ်ကဘုရားနော်အလှပေးနေတဲ့ပုဂ္ဂိုလ်ကြည့်လိုက်ရင်လည်းသီလရှိနေတဲ့သူတော်ကောင်းတွေဖြစ်ကြပါတယ်နော်အဲဒီတော့သီလရှိနေတဲ့သူတော်ကောင်းတွေဟာဘာဖြစ်တတ်သလဲဣဇလိဘေခဝေသီလဝတ္တောစေတောပဏိတိဝိသုဒ္ဓတဘိခွေစေတယံတို့ဝိသုဒ္ဓတသီလစင်ကြယ်နေသည့်အတွက်ကြောင့်သီလဝတ္တသီလရှိတဲ့ပုဂ္ဂိုလ်ဤစေတောပဏိတိစိတ်ရဲ့တောင်းတချက်ဟူသည်မြတ်သည်ဣဇတိမချွတ်ဧကံပြည့်စုံတတ်ပေ၏
သီလစင်ကြယ်နေသည့်အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ရဲ့တောင့်တတဲ့ဘုဒ္ဓမြတ်ဒီမချွတ်ဧကံပြည့်စုံတတ်တယ်ဒီလိုဆိုရင်ဒီကကြီးတွေဒီမကြီးတွေမိမိတို့တောင်းတဲ့ဆုပြည့်ကျင်တယ်ဆိုလို့ရှိရင်မိမိတို့ဘက်ကဘာရင်းနှီးရမလဲသီလစင်ကြယ်ဖို့ပြောတယ်နော်ကိုကျင့်သီလမစင်ကြယ်ဘဲနဲ့တောင်းတဲ့ဆုရပါမလားမရနိုင်ဘူးဒါတော့တတိထားပြီးတော့နော်ကဲအဲ့ဒီဘဝရောက်လာတဲ့အချိန်ကကြတော့ဘာဖြစ်တယ်လဲတထယံကရဏံသောဂုတ္တကန္တဝပုဝံကေနိတတ္တပုဗ္ဗကမ္မတဝတေနဝိရုပဟောတိဘုရားအလောင်းမင်းကုသပဲကြည့်လိုက်အဲ့ဒီကောင်းမှုကုသိုလ်ပြုတဲ့အချိန်ခါမှာသူ့မှာဒေါသတတ်တယ်မချမ်းရဘူးလားချမ်းရနေတယ်ဒါကြောင့်ဒေါသတတ်တယ်ချမ်းရပြီးတော့ပိစိကဗုဒ္ဓဘုရားရှင်ဤသပိတ်ထဲမှာမုတ်နေကိုသွားပြီးနှိုက်ယူလိုက်တယ်နှိုက်ယူလိုက်တဲ့အတွက်ကြောင့်ဒီပြုစုပြုထုံလိုက်တဲ့ဒေါသတတ်ချမ်းရထားတဲ့ဒီကံရဲ့စွန့်အင်ကဘာဖြစ်လဲဝိရုပဟောတိရုပ်အစင်မလှပေါ်ရန်အတွက်အကြောင်းတစ်ခုဖြစ်သွားတယ်ဒီတော့ရုပ်ရည်လှပခြင်းတဲ့ပုဂ္ဂိုလ်တွေဟာကောင်းမှုကုသိုလ်ပြုနေတဲ့အချိန်ခါမှာဒေါသတတ်ချမ်းရမလားမချမ်းရဘူးလားမချမ်းရဘူးဒါပြင်အခုဒီနေ့တရားနာပရိသတ်တွေကြည့်လိုက်ရင်နေ့စဉ်မိမိတို့ကောင်းမှုကုသိုလ်မပြုကြဘူးလားပြုနေတယ်ဒီလိုဆိုရင်နေ့တိုင်းမိမိတို့ရဲ့စိတ်ဓာတ်ကလေးတွေမှာဒေါသတတ်တွေမချမ်းရအောင်ပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုနေတယ်ဒေါသတတိဆံယံပြီးကံတစ်ခုပြုလိုက်ပြီမအေကိုပြုစုလုပ်ကြတာလဲကံပဲအဖေကိုပြုစုလုပ်ကြတာလဲကံပဲနော်ယရဏသုံးပါးကိုပြုစုလုပ်ကြနေတာတွေလဲကံတွေပဲအဲ့ဒီကံတွေကိုထူထောင်နေတဲ့အချိန်ခါမှာဒေါသတတိဆံယံပြီးတော့ထူထောင်လိုက်မယ်ဆိုလို့ရှိရင်ဒီကံကအကျိုးပေးတဲ့ဘဝမှာဘာဖြစ်လဲအကြည်တန်အယုတ်ဆိုးတဲ့ပုဂ္ဂိုလ်ဖြစ်ရဘာဖြစ်လို့လဲဒေါသထွက်နေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာဟာဘလောက်ပဲလှမြင်တတ်ပါလေကြည့်လို့ကောင်းနေလားမကောင်းဘူးနော်ရုပ်အစင်းတွေကအလုံးဖောက်ပြန်သွားတယ်ရုပ်စင်းတွေဖောက်ပြန်ဖြစ်စေတတ်တဲ့ဓာတ်တွေကိုမွေးမြူပြီးတော့မှကံတစ်ခုကိုထူထောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာကိုမင်းကုသတော့လို့ရုပ်စင်းမလာတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်ဒါပေမဲ့လို့ဘောဝရီဘက်ကကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူကကောင်းမှုကိုသူပြုနေတဲ့အချိန်ခါမှာပထမမုတ်လို့တဲ့အချိန်ခါမှာလည်းဒေါသတမချမ်းရခဲ့ဘူးနောက်တကထောက်မှနေထပ်ပြီးသူတဲ့အချိန်ခါမှာလည်းဝမ်းသာလိုက်တာဝမ်းသာလည်းလို့သူကဆူတောင်းတာဒါပေမဲ့လို့ဒီမတူတော်နဲ့မတွေ့ပါစေနဲ့ဆိုတဲ့သူလေးတစ်ခုတော့သူကထည့်တောင်းလိုက်တယ်နည်းနည်းလေးဒေါသအငွေလေးနည်းနည်းလောက်ပဲပါတယ်နော်ဒါပေမဲ့လို့ဘုရားအလောင်းတော်ဖြစ်တဲ့မြတ်ဗုဒ္ဓအလောင်းဘက်ကကြည့်မယ်ဆိုလို့ရှိရင်ဒေါသတွေကတိတ်အာမကောင်းဘူးလားအာကောင်းနေအာကောင်းနေတဲ့ဒီဒေါသတက်ပြီးခြံရံပြီးတော့ကံတကုတ်ကိုထူထောင်လိုက်တဲ့အတွက်ကံကအကျိုးပေးပြီအကျိုးပေးတော့ရုပ်ဆင်းမလှဘူးရုပ်ဆင်းမလှရုံပဲလားဆိုတော့မဟုတ်သေးဘူးဘာတဲ့ဒီကောင်မဟာတဲ့ယူဇနာတရားဝေးကွာတဲ့နေရာမှာရှိရင်လည်းရှိပါသေးငါခေါ်ပြီးတော့ချင်းအလုပ်ကျွေးလုံခံကြပြီဒီစုတောင်းချင်းအလုပ်ကျွေးပြုကျင်တဲ့စိတ်ထားလေးသူ့မှာမရှိဘူးလားရှိတယ်လေလောဘထင်ထားနော်လောဘကလည်းတစ်ဖက်ကရှိနေတဲ့အချိန်ကကျတော့မောင်မကြီးသားဘာဖြစ်ရတယ်လဲပပပါရီကိုမရရင်မနေနိုင်တဲ့စိတ်ထားလေးတွေပေါ်မလာဘူးလားပေါ်လာတယ်ချမ်းသာလားဆင်းရဲလားဆင်းရဲတော့ပြန်လေနော်ဒါပေမဲ့လို့တစ်ဖက်ကပပဝရီကြည့်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်လဲပုပ္ပပထနာယသာသနာတံအိစီရှင်းကနေဒီမသူတော်နဲ့မတွေ့ပြခြင်းနဲ့အလိုမရှိတဲ့စိတ်ထားလေးနော်မင်းကိုယ်ကအလုံးဖြစ်တဲ့ဒီအမျိုးကောင်းသားကိုအလိုမရှိတဲ့စိတ်ထားနဲ့ကံကိုထူထောင်တဲ့အဲဒီလိုကံကိုထူထောင်ခဲ့တဲ့အတွက်ကြောင့်နောက်ထပ်ဒီမင်းကိုယ်သားနဲ့တွေ့တဲ့အချိန်ကမှမင်းကိုယ်သားအပေါ်မှာလိုလန်းတောင့်တတတ်မဲ့နေတဲ့စိတ်ထားရှိသေးလားမရှိဘူးဘလို့ဆိုရင်တော့ဒကာကြီးတွေဒီမိတ်တွေဒီနေရာမှာအကွက်ပဲနော်ဟမ်ဟောရီကုန်ကြပြီကဲဒီကမာကြီးတွေကဒကာကြီးတွေနဲ့မတွေ့ကြဘူးဆိုရင်ဘယ်နဲ့လုံးဆူတောင်းလိုက်ရင်မရနိုင်ဘူးလားရနိုင်တယ်ဒကာကြီးတွေကလည်းဒီဒကာမကြီးတွေမတွေ့ကြဘူးဆိုရင်ဆူတောင်းရင်မရဘူးလားရပါတယ်အဲ့ဒါဒကာကြီးတွေကတွေ့ကြလို့ဆူတောင်းရင်တော့တွေ့မှာပဲမတွေ့ကြတဲ့ဘက်ကဆူတောင်းရင်တော့မတွေ့တော့ဘူးဒါကိုကြိုက်တာရွေးချယ်ပဲနော်ဒါခုကံကိုထူထောင်နေတဲ့အချိန်ခါလေးပဲနော်ကဲနောက်တစ်ခုနံပါတ်3ပဲယတပါဏကမ္မယုဟနခဏိလောဘဒေါသမောဟဗလဝန္တောဟွန်တိဣတိလေမန္တာသောပုရိမနိနေဝလုံတော်စေဝဟောတိတန်တောသဒုက္ခတိလကောပါဏဟောတိအကောတနောပုဂ္ဂိုလ်တို့ကံကိုထူထောင်ပြီကံကိုထူထောင်တဲ့အချိန်ကမှသူကလောဘလည်းသိအကောင်းတယ်ဒါပြင်လည်းလို့အာဒေါသမေတ္တာတတ္တိကသိအကောင်းတယ်လောဘလည်းအကောင်းတယ်အာဒေါသခေါ်တဲ့မေတ္တာတတ္တိလည်းအကောင်းတယ်ခုဆိုကြပါစို့ဒကာကြီးတွေနမူနာလေးတစ်ခုနားလည်အောင်ပြောရင်ဘုန်းကြီးတွေကိုဆွမ်းလှူတယ်ဒီရွယ်ချက်ကဘာရွယ်ချက်ရှိတယ်လို့မေးရင်ရှင်းပေါက်ခြင်းတယ်ဆိုကြပါစို့နော်ရှင်းပေါက်ခြင်းတယ်ဆိုတဲ့ရွယ်ချက်နဲ့လှူတယ်ဒါပေမဲ့အလှူကံပုဂ္ဂိုလ်ဖြစ်တဲ့ဘုန်းကြီးပေါ်မှာလည်းအမတန်ကြီးညိုလေးစားတဲ့စိတ်ဓာတ်ရှိတယ်အာဒေါသမေတ္တာတရားတွေအကောင်းတယ်အဲ့ဒီလိုကံမျိုးပဲနော်တစ်ဖက်ကလောဘလည်းခြံရံထားတယ်ဒါပေမဲ့အာဒေါသမေတ္တာတတ္တိကလည်းသိအကောင်းတယ်ဒါပေမဲ့ဣတိရိမန္တာ
ကျန်နေတဲ့ဓာတ်တွေကသိအပြော့တယ်အလောဘကလည်းအပြော့တယ်ဒေါသကလည်းအပြော့နေတယ်ဒေါသသိမရှိဘူးအဲ့ဒီလိုကံကိုထူထောင်ခဲ့နေတဲ့အချိန်ခါမှာဒီကံကအကျိုးပေးပြီဆိုလို့ရှိရင်ဘာဖြစ်လဲလူတော်စေဝဟောတိတန်ဒေါသဒါမြင်မောဟကလည်းအကောင်းတယ်ဒေါသကအဒေါသကမေတ္တာဓာတ်ကလည်းအကောင်းတယ်နောက်မောဟအတိလိမ္မာဉာဏ်ပညာဆိုလို့ဘာမှမရှိဘူးအတိလိမ္မာဉာဏ်ပညာဘာမှမရှိဘူးဆိုတာကယုတ်နံလည်းဟုတ်တိုင်းမှန်စွာမသိဘူးအကြောင်းတရားအကျိုးတရားလည်းဟုတ်တိုင်းမှန်စွာမသိဘူးအကြောင်းတရားနေတော့အကျိုးတရားဖြစ်ကုန်လည်းဟုတ်တိုင်းမှန်စွာမသိဘူးအဲ့ဒီဉာဏ်ပညာမရှိဘူးအဲ့ဒီဉာဏ်ပညာမရှိတဲ့အခါကျတော့ဒီတဲ့အဆင့်အတန်းနှိမ့်သွားတယ်အသိလိမ္မာဉာဏ်ပညာနဲ့တော့တခုပါတယ်ဟာနာသရဝတ်ကိုလက်ပတ်စီတဲ့ဒီလိုကံကြီးကိုထူထောင်တာမကောင်းဘူးလို့ဆရာသမားတွေကဆုံးမတဲ့အချိန်ကမှနားမဝင်ဘူးဆိုတာကဘာပြောတာလဲနာသရဝတ်ကိုလက်ပတ်စီတတ်တဲ့ကံကိုပဲဆက်ပြီးထူထောင်နေတယ်ဘာမှသိပြီးဘူးမဆက်တယ်အဲ့ဒါကမောဟအကောင်းလားအမကောင်းဘူးလားအကောင်းတယ်အဲ့ဒီလိုမောဟတွေကအကောင်းပြီးတော့ကံကိုထူထောင်လိုက်တဲ့အချိန်ကမှလောဘအကောင်းတယ်မောဟအကောင်းတယ်ဒါပြင်အဒေါသမေတ္တာဓာတ်ကလည်းအကောင်းတယ်သုံးခုအကောင်းတယ်နော်အကောင်းတဲ့အချိန်ကကျတော့ဒီပုဂ္ဂိုလ်လောဘအကောင်းပြီးတော့ဒီကံကိုထူထောင်လိုက်တဲ့အတွက်ဘာဖြစ်လဲလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်မောဟတွေအကောင်းပြီးတော့ကံကိုထူထောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာမောဟထူပြောတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ထူထိုင်းတဲ့အသူ့ကိုပြောလို့ရှိရင်ဘာမှနားမလဲဘူးနားမဝင်ဘူးအကျိုးကြောင့်ပြောဆိုဆုံးမလို့မရဘူးဟောဖြစ်သွားပြီနော်နောက်တစ်ခုမေတ္တာဓာတ်ဒီအကောင်းပြီးတော့သူကကံကိုထူထောင်ခဲ့တယ်ထူထောင်ခဲ့တဲ့အတွက်ကြောင့်ဘာဖြစ်လဲဒုက္ခတိလကစိတ်ချမ်းသာတာနဲ့နေထိုင်ရတယ်ဘာဖြစ်လို့လဲတစ်ချိန်ကကံကိုထူထောင်ခြင်းအချိန်ကမှသူကမေတ္တာဓာတ်ဒီအကောင်းစိတ်ချမ်းသာတာလေးထားပြီးတော့ကံကိုထူထောင်ခဲ့ဒီကံကအကျိုးပေးတဲ့အချိန်ကမှလည်းမေတ္တာဓာတ်ဒီအလွန်အကောင်းပြီးတော့စိတ်ချမ်းသာတာနဲ့နေရတယ်ဘလို့ကိုပဲဖြစ်ဖြစ်ဘယ်တစ်ပါးကိုပဲဖြစ်ဖြစ်သူအမတန်ချစ်ခင်မြန်လို့တတ်တယ်ခွင့်လွတ်နိုင်တဲ့စိတ်ထားတွေအမြဲရှိတယ်မကျင်တဲ့ပုဂ္ဂိုလ်ဆိုတာသူတဏ္ဍာမှာမရှိဘူးဒီလိုဆိုတော့အဲ့လိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာစိတ်မချမ်းသာဘူးလားချမ်းသာနေတယ်ဘယ်သူကိုပဲဖြစ်ဖြစ်ခွင့်မလွတ်နိုင်ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်စိတ်ဆင်းရဲတော့ဟုတ်တယ်မလားဘယ်သူကိုပဲဖြစ်ဖြစ်ခွင့်လွတ်နိုင်တယ်ဆိုရင်ခွင့်လွတ်နိုင်တဲ့စိတ်ဓာတ်ရှိရင်သူ့မှာစိတ်မချမ်းသာဘူးလားချမ်းသာနေပြီနော်ကဲပုံစံလေးတစ်ခုကတော့နာမည်ကျော်ဖြစ်တဲ့ဩမာတန်ဒီပဲနော်ဩမာတန်ဒီကဘဝတစ်ခုမှာဆိုကြပါစို့ဆင်းရဲတဲ့အမျိုးသမီးလေးတဦးဖြစ်ပါတယ်ကတ္တဗမြတ်စွာဘုရားရှင်ရဲ့သာသနာတော်နောက်ဆွယ်လို့ယူဆရပါတယ်နော်ဆင်းရဲတဲ့အမျိုးသမီးလေးတဦးဖြစ်နေတဲ့အချိန်ခါကျတော့သူများလိုပွဲလန်းသဖြင့်ဆင်းရဲကျင့်ပါတဲ့အချိန်ခါမှာဟိုပန်းပစိုးလေးလှလှပပနဲ့ဝဆန်းဆင်းရင်ချင်းနဲ့စိတ်ထားပေါ်လာတယ်မိဘကိုပူဇော်တော့လည်းမိဘတွေကဟိုပန်းပစိုးကိုဝယ်သိမ်းနိုင်တဲ့စွမ်းရင်မရှိကြတော့သူတို့ကအိမ်မှာကျွန်းခံပြီးတော့ဒီဟိုပန်းပစိုးရအောင်ကျွန်းခံခွင့်ပြုဖို့ရန်အတွက်မိဘထံခွင့်တောင်းတဲ့အခါမိဘတွေကလည်းသဘောတူလိုက်ပါတယ်တည်င်းလုံးတဦးအိမ်မှာတော့ပြီးကျွန်းခံလိုက်တယ်ကျွန်တို့ရဲ့ဝတ္တရားတွေပြေပြအောင်ပြုစုပြထောင်ပြတဲ့အတွက်သူအလို့ရှိတဲ့ဟောပန်းပစိုးကို3နှစ်မပြည့်ခင်2နှစ်ကြောကာလအတွင်းမှာပဲရရှိသွားပါတယ်ရရှိလိုက်တဲ့အချိန်ခါမှာဒီဟောပန်းပစိုးလေးကိုအမတန်မမောပြီးတော့မှကျွန်းခံခဲ့ရတာဖြစ်တော့ကြာကြာနာနာဝဇ္ဇမယ်ဆိုတဲ့ရည်ရွယ်ချက်ဖြင့်ရေကံမှာတော့ပြီးရေချိုးကြတယ်ရေချိုးပြီးတော့စင်ကြယ်စွာတန်ရှင်းတဲ့အချိန်ခါကျမှဒီဟောပန်းပစိုးလေးဝတ်ရုံနဲ့ဆိုပြီးတော့ရေချိုးနေတဲ့အချိန်ခါမှာဘာဖြစ်တယ်လဲကတ္တဗမြတ်စွာဘုရားဤတပိတာဝကယဟန္တာမထေရတပါလို့ယူဆရပါတယ်နော်အဲဒီယဟန်တော်တစ်ပါးကလည်းခိုးသားဓမြတွေကဝတ်တန်ခါနဲ့လူယူဖြည့်ဆည်းလိုက်တဲ့အတွက်ကြောင့်ဝတ်စရာမရှိတဲ့အတွက်သိက္ခာသူရဒီပတ်ပြီးတော့အဲဒီလမ်းခီးကရေကံဘေးကနေဖြတ်အလာမြင်လိုက်တဲ့အခါကျတော့ဒါတရားတက်ကြွနေတဲ့အမျိုးကောင်းသမီးလေးဖြစ်ချင်းကြောင့်ရှင်ဘုရားရက်တော်မူပါဆိုပြီးတော့အရာခိုင်းလိုက်တယ်သူရက်ရှိထားတဲ့ဒီဟိုပန်းပစိုးလေးချက်ပိုင်းပြီးတော့ထူလိုက်ဘုမ္မပစိုးလေးကိုတဏှာမှာယဟန်တော်ကလည်းသွားပြီးဝှေ့ရောင်လိုက်ပါတယ်ဝှေ့ရောင်ပြီးတဲ့အချိန်ခါမှာယဟန်တော်ကိုမြင်လိုက်ရတော့ယဟန်တော်ရဲ့ကိုရောင်ကိုယ်ပါတွေကလည်းအလွန်ထွန်းလင်းတောက်ပါလာတာမြင်ရတော့ဝမ်းသာလိုက်တာရှိရခင်အခါကဒီယဟန်တော်ဟာဒီလောက်မတတ်ပဲဘူးငါလှုပ်လိုက်တဲ့ဝပန်းပစိုးလေးဝှေ့ရောင်သုံးဆောင်လိုက်တဲ့အချိန်ခါကျမှအလွန်တတ်ပဲလေချင်းကဲမထူးတော့ဘူးငါအကုန်လှုပ်မယ်ဆိုပြီးတော့ပြန်နေတဲ့တစ်ပိုင်းလဲယဟန်တော်ကိုလှုပ်လိုက်ပါတယ်လှုပ်လိုက်ပြီးတဲ့အချိန်ခါကျတော့သူကဝမ်းသာလွန်းလို့သူကဆုတောင်းပန်ပါတယ်နော်သူရဲ့ဆုတောင်းလေးကြည့်ပေါ့နော်ဗန္တိအဟံဘဝဝိစရန္တိဩဒ္ဓမရူပတရဘဝေဟဗန္တိအရှင်မြတ်ဖေယအဟံဖျားတပိတော်မတိဘဝဘဝကြည့်ငယ်အသွယ်တန်ဝိစရန္တိရှင်းလင်းကျက်စားခဲ့ရသည်ရှိသောဩဒ္ဓမရူပတရအတဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်ဆင်းကိုဆောင်းထားနိုင်တဲ့အမျိုးကောင်းသမီးသည်ဘဝရန်ဖြစ်ရပါလို့ဤဟောအလှပဆုံးအတဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်အစဉ်ရှိနေတဲ့အမျိုးကောင်းသမီးဘဝဖြစ်ရပါလို့ဤယေရှုတောင်း
အဲ့ဒီလိုအလှဆုံးဖြစ်တဲ့အမျိုးသမီးဘဝကိုတွေ့တက်တက်မဲ့နေတဲ့လောဘလေးမဆံရဘူးလားဆံရနေပြီတစ်ချက်မန္တိတဝကောစီပုရိသောတက္ကဘာဝေနတန္တာရီတောမအတ္တခိမံဖျားတပိတော်မှာကိုဒိဋ္ဌဝတွင်မြင်ခရသည်ရှိသောကောစီပုရိသောတစုံတယောက်သောယောက်ျားသည်တက္ကဘာဝေနမိမိရဲ့ပင်ကိုအလိုဆန္ဒအတိုင်းအဖြစ်နန္ဒရီတုံမိမိခန္ဓာကိုယ်ကိုဆောင်းထားခြင်းဟာမာအတ္တခိမစွမ်းနိုင်ပါစေတည်းဟောဆက်စဉ်သူတောင်းလေးတစ်ခုနော်တတိတော်မကိုဘယ်ယောက်ျားမဆိုမြင်တွေ့လိုက်လို့ရှိရင်အဲ့ဒီယောက်ျားတွေကမိမိရဲ့ပင်ကိုယ်သဘောစိတ်နေစိတ်ထားအတိုင်းမိမိခန္ဓာကိုယ်ကိုဆောင်းထားခြင်းကမစွမ်းနိုင်ပါစေတည်းဘာပြောတာလဲယောက်ျားတွေတတိတော်မြင်အကုန်လုံးယူပါစေလို့ဆုတောင်းဟုတ်တယ်မလားဒီတော့သူ့ဆုတောင်းလေးကြည့်လိုက်လို့ရှိရင်ယောက်ျားတွေကလည်းသူ့ကိုဗာမျက်စိတ်နာအောင်ပြုလုပ်ခုလည်းတော့မပြောတတ်ဘူးနော်နာကြီးကြက်ကလေးတစ်ခုကတော့ရှိကောင်းရှိလိမ့်မယ်ရှိပါလိမ့်မယ်နော်ရတာမလို့လိုတာမရပုံစံလည်းဖြစ်ပါလိမ့်မယ်နော်အဲ့တော့ဘယ်ယောက်ျားမဆိုသူ့ကိုမြင်လို့ရှိရင်အကုန်လုံးယူပါစေဒီဆုတောင်းလိုက်တော့သူတို့ဘာတွေကိုပြည့်စည်အောင်ဖြစ်စည်းစေလို့ပြည့်စည်စေလို့သူရဲ့သူတော်ကိုပြန်ကြည့်လိုက်နော်ယောက်ျားတွေမြင်မြင်နဲ့ယောက်ျားမှန်တယ်များအလုံးယူပါစေဆိုတော့ဒီယောက်ျားတွေအပေါ်နဲ့ပြည့်စည်စေလို့တဲ့စိတ်ထားလေးမရှိဘူးလားရှိဘူးနော်အဲ့ဒီပြည့်စည်စေလို့တဲ့စိတ်ထားကဒေါသတရားဖြစ်ပါတယ်နော်ဒီတော့သူ့ရဲ့အသာဆုံးအမြတ်ဆုံးဖြစ်တဲ့ယုံစင်ဘုံမှာတွေ့တယ်မေမောနေတဲ့တရားကလောဘတရားယောက်ျားတွေကိုပြည့်စည်စေလို့တဲ့စိတ်ထားလေးကဒေါသတရားနောက်တစ်ခုပါလဲမယအဘိရူပတရဏမအညာမဟောတုမယပြတပိတော်မှာတဲ့အဘိရူပတရဏမတန်လွန်၍ယုံစင်လှတဲ့အမျိုးသမီးမြည်သည်အညာအချမ်းတစ်စုံတစ်ယောက်သောသူသည်မဟောတုမဖြစ်ပါစေတည်းဘယ်တပိတော်မှာတဲ့ယုံစင်အဖြစ်တာလွန်အစဉ်အတက်မြင်မပြီးလှပတင့်တယ်နေတဲ့အကြအမျိုးသမီးတစ်စုံတစ်ယောက်မရှိပါစေတည်းဘာမှဆိုင်ဟမ်သူဆိုတော့ကြည့်ဟမ်သူတို့ဘာဒီကမိမိတဲ့သာဓာကိုကိုယ့်တဲ့သာမနာလိုတဲ့မျိုးစုဆောင်ကြောင်းတဲ့စိတ်ထားလေးမရှိဘူးလားရှိနေတယ်ဒါခြံရံထားတဲ့ဇက်ကလေးနော်အဲ့ဒီကံကနေအကျိုးပေးပြီအကျိုးပေးလိုက်တော့ဥမ္မာတန်ဒီဘောရောက်ပြီဆိုကြပါစို့နော်အသာဆုံးအမြတ်ဆုံးဖြစ်တဲ့ရုပ်ဆင်းကိုလည်းစောင်းနေတဲ့တထေသမီးလို့ဖြစ်တယ်ဒါပေမဲ့လို့သူတို့ဘာဒီအပေါ်နဲ့မိမိကိုယ့်တဲ့သာမနာလိုတဲ့မျိုးစုဆောင်ကြောင်းတဲ့ဒီစိတ်ထားလေးကအချမ်းရံနေပါဖို့အကြောင်းတစ်ခုဖြစ်မြတ်စွာဘုရားသုလကမ္မဝိပင်္ဂတုတ်တံမန္လိကဒေဝီတုတ်တံအစရှိတဲ့ထွတ်တုတ်တံဒီမှာဟောကြားပြတာသုဆုံးမှထတော်မူသည့်အတိုင်းဘဂဝတုသည်ဣဒ္ဓတရားကိုယ်တဲ့သာမနာလိုတဲ့မျိုးစုဆောင်ကြောင်းတဲ့စိတ်ဓာတ်ရှိခဲ့ပြီဆိုရင်ထိုပုဂ္ဂိုလ်ဒီအချွေရန်နေပါတယ်သာသမီအချွေရန်မရှိဘူးတခြားအချွေရန်ပရိသတ်ဆိုတာလုံးလုံးမရှိဘူးဒီကိုယ်ဒီအထီးကျန်ဘဝဖြစ်နေရတတ်တဲ့သဘောရှိတယ်စသဖြင့်ဒီလိုဟောထားပါတယ်နော်ဒါကြောင့်ကိုယ်တည်းကမနာလိုတဲ့ဒီစိတ်ထားလေးကအချွေရန်နေပါဘူးရအကြောင်းတစ်ခုဖြစ်သွားတယ်ဖြစ်လိုက်တော့ဩမန္တန်ဒီဘဝရောက်တဲ့အချိန်ခါကျတော့နော်တထေသမီးဖြစ်ချင်းကြောင့်တထေကြီးကလည်းသိဝိမင်းကြီးထံသွားပြီးတော့သင်္ကပ်ပြီးသမီးရတနာတူထွန်းပေါ်နေတဲ့အကြောင်းအရှင်မင်းကြီးရဲ့နတ်တော်နဲ့တင့်တော်တဲ့အကြောင်းလျှောက်ထားတယ်လျှောက်ထားလိုက်တဲ့အချိန်ကမှသိဝိမင်းကြီးကလည်းဘုံသားတွေကိုလက္ခဏာနမိတ်ပတ်ကြဖို့ရအတွက်ဆေးလွတ်လိုက်ပါတယ်ဒီလိုလိုက်တဲ့အချိန်မှာသူကံလေးကဝင်ပြီးနှောက်ရက်လာတယ်ဘယ်လိုနှောက်ရက်တယ်လဲကိုယ်တဲ့တမနာလိုတဲ့စိတ်ထားလေးဆံရပြီးတော့ဒီကံတစ်ခုကိုထူထောင်ခဲ့မိသည့်အတွက်ဒီကံကအကျိုးပေးဖို့ရအခါခွင်လေးကကျုံလာတော့အချမ်းရံများတဲ့ညီပြဘဝကိုမရောက်အောင်ဒီကံလေးကတားထားတယ်ဘယ်လိုတားလိုက်တယ်လဲဆိုတော့ဘုံသားတွေကဥမ္မာတန်ဒီကိုလာပြီးလက္ခဏာနမိတ်တွေပါကြဖို့ရအတွက်ကြည့်ရှုတဲ့အချိန်ခါမှာရှင်းဥစွာကြိုတင်ပြီးတော့သာဝတ္တပွဲတွေနဲ့အခန့်လဲဆိုကြတယ်အဲဒီအခန့်နေတဲ့အချိန်ခါမှာဥမ္မာတန်ဒီကနေအလှဆုံးပြင်ပြီးတော့ဆင်းအလားဥမ္မာတန်ဒီလည်းမြင်ကောဘုံသားတွေလည်းယူကြတာပဲနော်သမင်းလုပ်တွေပါဇက်ထဲမသွတ်မိပဲခေါင်းမသွတ်မိတဲ့လူကသွတ်မိနားသွတ်မိတဲ့လူကသွတ်မိစသည်ဖြစ်ကုန်တယ်နော်ဖောက်ပြန်မိလို့မိမိတို့ရဲ့ပင်ကိုစိတ်ထားအတိုင်းမိမိတို့ကိုယ်ကိုဆောင်းထားဖို့ရန်အတွက်သွမ်းနိုင်ကြသေးလားမသွမ်းနိုင်ပါစေနဲ့ဆိုပြီးသူကလည်းဆူတောင်းခဲ့တယ်သူဆူတောင်းအပ်တော့ဖြစ်ရဒါပေမဲ့လို့မင်းကြီးမကလည်းဒေါသကနည်းနည်းကြီးပုံရပါတယ်နော်ဒါလည်းပုံသားတွေဆိုပြီးတော့အကုန်လုံးအိမ်ကနေဆွဲပြီးတော့နှင်းထုတ်ခိုင်းအဲဒီလိုနှင်ထုတ်လိုက်ခြင်းဒီပါအကြောင်းဘယ်လိုအကျိုးပေးဝင်ရအကြောင်းတစ်ခုပေါ်သွားလဲလို့မေးတော့ဒီကောင်မဟာလျုံမှာပဲအရှင်မင်းကြီးရဲ့နန်းတော်နဲ့မထိုက်တန်ပါဘူးဆိုပြီးတော့ပုံသားတွေတန်တော်ဥတင်ဖို့ရအကြောင်းတစ်ခုဖြစ်သွားတယ်ဒီလိုအကြောင်းလေးတွေဖြစ်ပေါ်လာအောင်ဘယ်ကံကဖန်တီးပေးလိုက်တယ်လို့မေးတော့သူပြည့်စုံပြည့်တော်ခဲ့တဲ့ကံကဘာဖြစ်လို့လဲ
ကိုယ်ရဲ့သမဏလိုတဲ့စိတ်ထားလေးဖြင့်ကံကိုပြုစုပြုထောင်ခဲ့တဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာအကျွေးရနေပါဖို့ရန်အတွက်အကြောင်းလေးကိုဖန်တီးပေးလိုက်တယ်ဒီကံကအဲ့ဒါမိဖုရားဘဝကိုမရောက်ရှိရဘူးနောက်ဆုံးတော့စိတ်တူကြီးနဲ့ပဲလက်ထပ်ဆင်းများပေးလိုက်ရပါတယ်နော်အဲ့တော့ဒီယောက်ျားတွေရွတ်တဲ့အထက်မှာဦးဇင်းတို့ဘုရားအလောင်းတော်တိပိမင်းကြီးလည်းပါပါတယ်ဒီတော့ဩမတဏိဆိုတာတခြားပုဂ္ဂိုလ်တော့မဟုတ်ပါဘူးဦးဇင်းတို့ဘုရားရှင်လက်ထက်မှာနာမည်ကျော်ဖြစ်တဲ့ဥပ္ပလံထေရီမအလောင်းထရာတအုပ်ပဲဖြစ်ပါတယ်နော်ဘဝတခုကျင်းနေစီအချိန်ခါမှာသူတော်မှားလိုက်တဲ့အတွက်ဒုနဲ့တူမကြေမနက်ကလေးတွေဖြစ်ဖို့အချက်ကလေးတွေပေါ်လာကြနော်ကဲဒီတော့ဒီနေရာမှာဩမတဏိကသူ့ကောင်းမှုကုသိုလ်ပြုစဉ်အချိန်ခါမှာလောဘတလည်းခံထားတယ်ဒေါသတလည်းခံထားတယ်နောက်တစ်ခုမောဟတကောမခံရဘူးလားလို့ဆိုတော့မောဟတကလည်းပါတံတော့ပါနေတယ်ဘာဖြစ်လို့လဲယောက်ျားတွေဒီလိုရွတ်တော့တော့အောင်လို့သူတောင်းတယ်လားမတောင်းနိုင်ဘူးလားမတောင်းနိုင်ပါဘူးအဲ့ဒီလိုအတိညာလေးတော့သူ့မှာရှိသလားမရှိဘူးဟုတ်ကဲနောက်တစ်ခုနံပါတ်၄ကံမျိုးတထံယံတံကမ္မယုဟနဲ့ခတိတယောပိလောဘဒေါသမောဟဗလဝန္တောဟွန်တိအလောဘတယောမန္တသောပုရိမအနေလေးပါလုံတော်စေဝဟောတိဒုဒောသမုံတော်စာပုဂ္ဂိုလ်တို့ကံကိုထူထောင်ပြီးကံထူထောင်တဲ့အချိန်ကမှလောဘကလည်းသိအားကြီးတယ်ဒေါသကလည်းသိအားကြီးတယ်အသိအလိမ္မာဉာဏ်ပညာဆိုလို့ဘာမှလည်းမရှိဘူးမောဟတတ်တွေကလည်းသိအားကောင်းတယ်အဲ့ဒီလိုကံကိုထူထောင်လိုက်တဲ့အချိန်ခါမှာလောဘတရားတွေကသိအားကောင်းနေတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘောမှာဒီလူဒီလောဘကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်အလောဘတရားကဒီလောဘတရားကိုအနိုင်ယူဖို့ရမစွမ်းနိုင်ဖြစ်တတ်တယ်ဒေါသတရားတွေခံရပြီးတော့ဒီကံကိုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာအမတန်ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတယ်။ဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရတဲ့အတွက်အဒေါသတရားကဒီဒေါသတရားကိုအနိုင်ဘူးယူဖို့ရမစွမ်းနိုင်ဖြစ်နေတယ်။မောဟတရားတွေဆံရံပြီးတော့ကံကိုထူထောင်ခဲ့မိတယ်။ကံကိုထူထောင်ခဲ့မိတဲ့အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာမောဟအလွန်အားကြီးတဲ့ပုဂ္ဂိုလ်ဘာပြောပြောနားမလည်တဲ့ပုဂ္ဂိုလ်ထုံထိုင်းတဲ့ပုဂ္ဂိုလ်ဖြစ်ရတတ်တယ်။ဘာဖြစ်လို့လဲ။အမောဟတရားကဒီမောဟတရားကိုအနိုင်ယူဖို့ရမစွမ်းနိုင်ရှိတတ်တယ်။ဒါကြောင့်ကံကိုထူထောင်တဲ့အချိန်ခါမှာလောဘဒေါသမောဟတတ်ပြီးမချမ်းရမိအောင်ကြိုးစားဖို့မလိုဘူးလားလိုရတယ်။ခொနကဩမတန်ဒီအလောင်းမှာမောဟဆိုတာကနည်းနည်းလေးမပြောပါတော့တဲ့မောဟပါသူကအလောင်းလျှာတအုပ်ဖြစ်ပါတယ်နော်။ပါရမီရောက်နေတဲ့အလောင်းလျှာတအုပ်ဖြစ်ပါတယ်မပြောပါတော့တဲ့မောဟလေးဝင်တာသူ့ရဲ့မောဟကနည်းနည်းလေးပဲ။နည်းနည်းလေးဖြစ်တဲ့ပြင်မဲ့လို့သူကပရိသမီလာပတ္တယဟနာအလောင်းခေရီမတအုပ်ဖြစ်ပါတယ်။ကသဗ္ဗမြတ်စွာဘုရားလက်ထက်မှာကြုံတွေ့နေရတဲ့အဖြစ်အပျက်ကလေးတစ်ခုကသာဖြစ်ပါတယ်။ဒီပရိသမီလာပတ္တယဟန္တာပရိသမီတာဉာဏ်၄ပါးကိုရရှိတဲ့ယဟန္တာတိုင်းယဟန္တာတိုင်းဒီရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်မှာသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်သောဝိပဿနာဉာဏ်တွေကိုကြည်ကြံကြုတ်ကိုပွားများအထုတ်ခဲ့ဘူးတဲ့သူတော်ကောင်းတွေသာဖြစ်ကြတယ်။အဲဒီလိုအထုတ်ခဲ့ဘူးမှလည်းဥစ္စလဘောရမမြတ်စွာဘုရားရှင်ရဲ့သာသနာတော်တွင်မှာပရိသမီတာဉာဏ်တွေကိုရရှိနိုင်တယ်ဆိုတာကစာပေကျမ်းဂန်များမှာအတိအကျဖော်ပြထားပါနော်။ဒါကြောင့်သူ့မှာအတိအလိမ္မာဉာဏ်ပညာကတော့အစဉ်တည်းမြင့်နေပါတယ်။မောဟလေးကမပြောပါတော့အောင်ပဲ။ဒါပေမဲ့ကိုဒီနေရာမှာကြတော့နံပါတ်၄ပုဂ္ဂိုလ်မျိုးကြတော့လောဘဒေါသမောဟသုံးခုလုံးကအာသိကောင်းတယ်။အဲဒီလိုအာသိကောင်းနေတဲ့ထုံးလေးတစ်ခုဘုန်းကြီးနည်းနည်းသဘောပေါက်အောင်ထပ်ပြီးထောက်ပြတယ်။အဲဒီထုံးလေးကတော့နာမည်ကျော်ဖြစ်တဲ့နမင်းကြီးမဒုက္ခတာပဲ။နမင်းကြီးမဒုက္ခတာဆိုတာကတော့စလေဥပုံညာရဲ့အသုံးနှုံးပါပဲနော်။ဦးဇင်းတို့တစ်ချိန်မြတ်စွာဘုရားတရားဟောနေတဲ့ဓမ္မသနာပလင်တက်ကလည်းတရားဟောနေတဲ့အချိန်ကမှတရားနာပရိသတ်တွေကလည်းတော်တော်လေးစုံနေပါတယ်။ယဟန်ယောက်ျားပရိသတ်ယဟန်မိန်းမပရိသတ်လူယောက်ျားပရိသတ်လူမိန်းမပရိသတ်၄ပါးတို့စုံညီနေတဲ့တရားဝဲတစ်ခုဖြစ်တယ်။အဲဒီတရားဝဲမှာအမွယ်ရှစ်ဖြာအတန်တော်အင်္ဂါ၈ပါးနှင့်ပြည့်စုံစွာမြတ်စွာဘုရားကအ내အတိပဲအလွန်ပြည့်စုံနေတဲ့ဓာနယ်နဲ့ပြည့်စုံအ내နဲ့လည်းပြည့်စုံနေတဲ့တရားတော်တွေကိုအလွန်ချုံမြင်ကောင်းမြတ်တဲ့အမှန်တော်ဖြင့်ဟောကြားပြတာဆိုဆုံးမှပေးနေတယ်။ကိုရောကလည်းယောဂီတော်6သွယ်တွေကကိုမျိုးပြီးတော့ထွက်တယ်။အဲဒီချိန်ကမှတရားနာပရိသတ်ထဲမှာအဝင်ပါဖြစ်တဲ့ဘိက္ခုနီမလေးတစ်ပါးကစဉ်းစားတယ်။ဘုရားရှင်ကိုဟောကြားနေတဲ့တရားတွေကိုနာယူရင်းဖြင့်စဉ်းစားပြီးသူကသိကြည့်လို့သွားတယ်။ဘုရားရှင်ရဲ့ရုပ်ဆင်းကလည်းအလွန်တင့်တယ်ယောဂီတော်6သွယ်တွေကလည်းကိုမျိုးစံပဲနေတယ်။ဟောကြားတဲ့တရားတွေကြည့်လိုက်တော့လေမြမမင်းရဲ့အတန်နဲ့အတူအင်္ဂါ၈ပါးနဲ့ပြည့်စုံနေတဲ့အလွန်ချုံမြင်ကောင်းမြတ်တဲ့အတန်တော်ဖြင့်အ내နဲ့ပြည့်စုံတဲ့ဓာတ်နဲ့ပြည့်စုံနေတဲ့တရားတွေကိုဟောကြားပြတာပြီးနေတော့သိဝန္တာတယ်။သိလည်းကြီးညိုသွားတယ်။ကြီးညိုတဲ့အတွက်သူကကြီးညိုယုံတင်ရမနေဘူးနည်းနည်းလေးရှေ့ဆက်ပြီးသူကကွန့်ပြီးတော့စဉ်းစားလိုက်တယ်။ဘယ်လိုစဉ်းစားလဲ။ငါဒီသန္တရာတိကြီးနေစဉ်အချိန်ကာလမှာဒီလိုအလွန်အစင်တတ်မြင်မှနေတဲ့ယောက်ျားမြတ်တဦးရဲ့ရှင်ရင်အလိုအကျွေးအိမ်ရှင်မှာမြန်ဖြစ်ခဲ့ဘူးလေသလားသူကစဉ်းစားတယ်နော်။
သူစဉ်းစားကြတာနည်းနည်းတော့ခက်ပုံရတယ်နော်အဲဒီလိုစဉ်းစားလိုက်တဲ့အချိန်ခါမှာသူ့ရဲ့ပါရမီအားလျော်စွာဆိုကြပါစို့နော်စဉ်းစားလိုက်ရင်ဖြင့်ထိုချိန်ခါမှာဇာတိတရဉာဏ်လေးတွေရရှိလာပါတယ်ဇာတိတရဉာဏ်လေးတွေရရှိတဲ့အတိတ်ဘဝထိုးကိုတပွားပြီးတပွားလှမ်းပြီးတော့ဉာဏ်နဲ့အစဉ်လျောက်ပြီးကြည့်လိုက်တာနောက်ဆုံးဘဝတစ်ခုသွားတွေ့အဲဒီဘဝတစ်ခုမှာဒီလိုယောက်ျားမြတ်ရဲ့ရှင်ရင်အလိုအကျွေးအိမ်ရှင်မဖြစ်ခဲ့ဘူးတယ်ဆိုတာသွားပြီးတွေ့လိုက်တဲ့အချိန်ကကျတော့ဝမ်းသာလိုက်တာဒီလိုယောက်ျားမြတ်တို့ကငါပါရမီကူညီဖြစ်ကြရတာအလွန်ကောင်းနေစွာဆိုပြီးသိဝမ်းသာသွားတယ်ဝမ်းသာသွားလိုက်တဲ့အချိန်ကမှဒီနေရာတွေရပ်မနေဘူးသူကရှေ့နည်းနည်းဆက်ပြီးကြည့်လိုက်ရှေ့နည်းနည်းဆက်ပြီးတော့ဘယ်လိုစဉ်းစားလဲသူစဉ်းစားခံလေးကနော်ပါဒပရိသရိကနာမတာမိကနာဟိတိဇာတယအဘကအဟိတိဇာတယဝအဘဟုတရာပါဒပရိသရိကနာမခြေရင်အလုတ်ကျွေးအင်ရှင်မတို့မိဒီကတာမိကနာအင်ရှင်ယောက်ျားတို့ဤဟိတိဇာတယအကျိုးစီးပွားကိုလိုလားတောင်းတတဲ့အင်ရှင်မတို့ဒီကအဘကနေပါလှပါကုန်ဤအဟိတိဇာတယဝအင်ရှင်ယောက်ျားတို့ဤအကျိုးစီးပွားကိုမလိုလားမတောင်းတသည့်သစ္စာတရားတတ်ရှိနေတဲ့ပုဂ္ဂိုလ်တို့ကသာလျှင်ဘုဒ္ဓရာအလုံးများလှပါကုန်၏ရှင်အလုံးကျွေးဖြစ်တဲ့အင်ရှင်မဆိုတာအင်ရှင်ယောက်ျားတို့ရဲ့အကျိုးစီးပွားကိုလိုလားတောင်းတနေတဲ့သစ္စာတရားတတ်ရှိတဲ့ပုဂ္ဂိုလ်ကနည်းနည်းလေးပါတဲ့နော်အင်ရှင်ယောက်ျားတို့ရဲ့အကျိုးစီးပွားကိုလိုလားတောင်းတတဲ့သစ္စာတရားတတ်မရှိတဲ့ပုဂ္ဂိုလ်တွေကသာအလုံးများလှပါတယ်တနေ့တော့ကြိုက်လို့ကဒကာကြီးတွေဒီမကြီးတွေအဲ့ဒီသူ့ရဲ့တွေးခေါ်ချက်ကမှားလားမှန်လားဟုတ်ဒကာကြီးတွေကြီးနေကြပြီနော်မှားလားမှန်လားနည်းနည်းစဉ်းစားကြည့်လိုက်နော်ကဲဣတိဇာလျာနုဘောဣမသာပုရိသတဟောဒီအိတိဇာလျာမင်္ဂလိဣမသာပုရိသတဤယောက်ျားမြတ်ဤဣတိဇာတရားအကျိုးစီးပွားကိုလိုလားတောင်းတသည့်ဣဇာတရားတတ်ရှိတဲ့ပုဂ္ဂိုလ်သည်ဟောဒီနုခေါ်ဖြစ်ခဲ့လေသလားအဟိတိဇာတရားအကျိုးစီးပွားကိုလိုလားတောင်းတသည့်ဣဇာတရားဓာတ်မရှိတဲ့ပုဂ္ဂိုလ်သည်ဟောဒီနုခေါ်ဖြစ်ခဲ့လေသလားငါဒီယောက်ျားမြတ်ရဲ့အကျိုးစီးပွားကိုလိုလားတောင်းတသည့်ဣဇာတရားဓာတ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လေသလားအကျိုးစီးပွားကိုလိုလားတောင်းတတဲ့ဣဇာတရားဓာတ်မရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လေသလားသူကဆက်ပြီးစဉ်းစားနော်ဒီကကြီးဒီမကြီးလည်းနည်းနည်းစဉ်းစားကြည့်တော့ဘုန်းကြီး2မိနစ်ကဒီကကြီးတယောက်လျှောက်ထားလေးတော့နည်းနည်းပြောခြင်းနော်မနေ့ကရန်ကုန်ကဒကာကြီးတယောက်လာပြီးတရားအထုတ်တယ်ဒီနေ့ဒကာကြီးကပြုံးနဲ့တက်လာပြီးတော့တပည့်တော်ရည်ချင်းနေဖျားတဲ့သူကလမ်းလျှောက်ဘုန်းကြီးကလည်းမေးကြည့်တယ်ဒကာကြီးဘာဖြစ်လို့ရည်ချင်းလဲမေးကြည့်ညကဒကမကြီးကြီးကဖုံးလာလို့တပည့်တော်ကရည်ချင်းနေဖျားတဲ့ဒကမကြီးကြီးကဘယ်လိုဖုံးလာတယ်ဆိုတော့သူကအကျွတ်ကြောင်းပြောပြတယ်တပည့်တော်ဟာနိုင်ငံခြားတော်ခမများစုပေါင်းနိုင်မယ်ဆိုရင်တော့နိုင်ငံခြားတွေမှာအနှစ်20ဝန်းကျင်လောက်နိုင်ငံတော်ခမများမှာနေခဲ့ဘူးပါတယ်စီးပွားရှားခဲ့ဘူးထိုချိန်ကတော့တပည့်တော်ကဒီလောက်ဆိုရင်တော့တော်တော့ပြီလို့သဘောပိတ်ပြီးတော့အရှင်မထံလှမ်းပြီးတော့အကြောင်းကြားတယ်ငါပြန်ကြီးပြီကွယ်လို့အကြောင်းကြားအဲ့ဒီခါကျတော့အရှင်မကပါပြောတယ်ဩနောက်တစ်နှစ်လောက်နေစားမအောင်နောက်တစ်နှစ်လောက်ကြိုးစားပါဦးဆက်ပြီးခိုင်းနော်ဒီလေနောက်တစ်နှစ်နဲ့အဲ့ဒီလိုခိုင်းလိုက်တာဘယ်လောက်ကြာသွားလဲဆိုတော့နှစ်ပေါင်း20ဝန်းကျင်လောက်ကြာသွားတယ်နှစ်ပေါင်း20ဝန်းကျင်လောက်ကြာမှသူကဗမာပြည်ပြန်ရောက်တော့တရားအထုတ်တော့မယ်ဆိုပြီးတရားအထုတ်တော့တရားတွေလေ့လာလိုက်စားတယ်တရားတွေလေ့လာလိုက်စားတဲ့အခါညကြတော့ဗျာတဲ့သူကတပည့်တော်ကိုလှမ်းဖုံးဆက်တယ်အဲဒီဖုံးထဲမှာသူကငိုလဲနေတယ်ဘယ်လိုငိုတယ်ဒီကကြီးသူဟာနေမကောင်းဘူးတဲ့ကျမ်းမရင်မကောင်းဘူးသူ့ကိုဒီလိုပြစ်ထားရလားဟောဒီလိုဖုံးဆက်တယ်နော်ဒီတော့အဲ့ဒါလေးနည်းနည်းစဉ်းစားကြည့်ပေါ့နော်သူ့အတွက်ကျွန်းခံနေစဉ်အချိန်ခါတုန်းကတော့မလေးနောက်တစ်နှစ်လောက်နေပါဦးနောက်တစ်နှစ်လောက်နေပါဦးဟောသူကဒီလိုမိမိသံဃာဝစီရဲ့ဒုက္ခမှာလွတ်ရလွတ်ကြောင်းဖြစ်တဲ့အကျိုးစီးပွားရှိတဲ့လုပ်ငန်းရပ်တွေကိုလုပ်တဲ့အချိန်ခါကျတော့သူ့ကိုတယောက်တည်းပြစ်ထားတယ်ဟောဖြစ်ပြီကဲအဲ့ဒါတခါကြီးအကျိုးစီးပွားကိုလွတ်လပ်တောင်းတတဲ့စိတ်ထားလားအကျိုးစီးပွားကိုလွတ်လပ်မတောင်းတတဲ့စိတ်ထားလားကြည့်ဖို့တကယ်သံဃာဝစီရဲ့ဒုက္ခဩနန္တိရဲ့ဒုက္ခဖြစ်မှလွတ်မဲ့လုပ်ငန်းပါအဲ့ဒီလုပ်ငန်းကအကျိုးစီးပွားတကယ်ရှိတဲ့လုပ်ငန်းပဲအဲ့ဒီအကျိုးစီးပွားရှိနေတကယ်ရှိနေတဲ့ဒီလုပ်ငန်းရပ်ကိုပြစ်လို့တဲ့အချိန်ကကျတော့အခုကိုတယောက်တည်းပြစ်ထားတယ်တဲ့ဘုံတန်ပါကြီးနဲ့ငိုလဲငိုနေတယ်နော်ဆိုနေတော့ဒီကကြီးဥဆုံးရင်တိုင်ဖုန်းနဲ့မယ်အဲ့ဒီလိုငိုတာကြားဘူးလားဟမ်ကဲသူကအဲ့ဒီလိုငိုပြီးပြောနေသေးတယ်နော်ဟိုတုန်းကသူ့ကိုကြုံခံနေတယ်သူလိုတဲ့အလုံးစံနဲ့ဖြစ်ပါနေတဲ့အချိန်ကတော့အမလီနောက်တစ်နှစ်လောက်နေပါဦးနောက်တစ်နှစ်လောက်နေပါဦးဟုတ်တယ်မလားဒီတော့တဏှာကြောင့်အဖြစ်နဲ့ပြုလုပ်နေတဲ့လုပ်ငန်းရက်တွေကြတော့သူကထိုက်တွန်းတယ်တဏှာအကြောင်းအဖြစ်မဲ့လွတ်ရလွတ်ကြောင်းတရားကောင်းတွေကိုလည်းလက်တွေ့ပြည့်ညတ်ချက်ကိုပွားများအပ်ထုတ်တဲ့အရှင်ကကြတော့ပြန်ပြီးတော့ခေါ်နေတယ်နော်အဲ့ဒီပုံစံပဲက
Josivago Lola don't that need a city, Bogorica, Neneliva, no? A Josivago Lola don't that is that there, machine, Bogorica, the log of Martin Yare, the Tuga, Sensari, any no Senna Villa, Sincajero, Mahadi Yamaya. A Josivago Lola don't that need is that there, that's it, Bogolila. A Josivago Lola don't that is that there, machine, Bogolila, so we do go to Sabi, Senna Lando. Is that a Josivago Lola don't that is that there, machine, Bogo, Pin, any kind of one later, the young name and my own, no, any much too much of in Muro, no? When I got to go my telephone and Mure, Bongam, no? That is not so much of in what I think I did a bring that the usual Chitavi. But in the usual Pit, I think I did a man, yes, one second, you bring that, you what be at the evil video, yes, one second, come and sat and send me who to hope you about it, no? That is a man who to holiday, I think I did a do choke join of my letter. Sat and send me my. Semo si don't jo Kazan divided, no? You know, Sadan Seminga, Sula Duba, Sadan Seminga, Sula Duba, Mahaduba, that's what it may be after Ushida. Any Mivia no Shida and Nega, Meminiba, Duba Daga, Sula Duba, Kiba, no? Any Lomian Naune, Saint Bonkin, Dorema, the Lobe, Jason, Yanga, Senegali, Lavi, Dano Dingare. In Bini, below you pointed a jump, Lavi, Dano, Dengare, and Jara, in Indra, Dobby, Wing, Gazaja, Mesovi, Saint Bonnet, Raja. I didn't know I think Khalifa, but it labre. Lay on that lady, Sula Duba, and Mahaduba, Dadugan, Prophet Nina. Nila, think Hama Mahaduba, Daga, Lihia Jan. Sula Duba, Daga, lay a check, lady in Raga. Sadan Seminga, Legonga. In Yimingo, Jolonane, we can need it in any Tony of Jolonane, Kanagone, and Yimingo, put that video, Kazaja. Anything I'm in Yiminga, Senoya, Kanago, so I don't salary, I think I'm a woman lady got Twitter, woman lady got alone for Varia Kanjara, lead day. Oh, lay out my seat, Lali Lemba. Having it, they went Chowdy, the game Chowdy, Hajin Chowdy, and I got all Leland and Busy Wood, Kitchen, and took out for Derek Jack. Out there is Jelly, I think I'm a blue or Jamie, Sula Dubada about Jamie about it. Woman lady got Mahadubada about my doggy, Jeff and see about it. Anything I'm a Sula Dubada, Virginia. The American Mahadubada about Goro. In Yimba woman would jump on Chubire, not about Goro, Kajindo, the bigger child, the gang, the jump on Chabire, so we do that young Yokoya. Oh, you're alone at Jahola. Oh, no. The guy did my individual Japan, the Bungan in Savonia, no? Well, not the good name, Sada, I never, Yagazaja, then a little Yagazaja, I think I'm a lady, Sada and Semingo. In the Gongani video, a long slab by gender needed, loving Pamanaga, she did it. That over Amia, Broma Javani, do what love is said that then. Send that I think I'm a less. Sada and Seminga, the moment Ibroma Javani, can you be like a woman, Mahaduba, that job on my shop with it. Sabirani, Roma Javanigo, Madubadago, can be village. Any abuse Amugo Sula Dubadaga, Nenema Makina who, oh, Nayoshi looked up in a board, no? Any Lomagina, I think I did a young Yuki, and you heard of Palutale, no? Anything come out in the Southern Semi, who should let you say Bongo, Drogon, Pijavare. Droya Gangon Tomba, a John Tiali de Kugara, a Shin Visiga, Boga, Payasin, Bangaya to add. The new one so that son don't change. Usually, no joke and yandy, think how today take a thing on you, no? You know, the land see the Bogo they got, the land see needed a Lugan Bogo upon it, killing the secret, and the other Nilabi, Shabu Yaki, and we see who to go. Gangaya and Jogo, Daddy Nala, needed Gamada, Ramaditi, Yansidashi, the Radiati, Yogi Dog and Vilo. Ludana Wani the Cogo, Judge and Nana, Yapon Yaza, saying Jiba, 9 days, a queen Nani Yanni, I think of Jiba, no? Anything I'm a Sula Dubadaga, I came Majira, a Kajara, Selima, Sadan Semi, Mushi, Seniga. As the music about I had a minute, Shafu Yashi, the lady when I'm some of the that flew down needed, a king of Sula Dubadaga, do Shafu Yashi, the lady when I let it go. As the music about the Yashi, flew down Vito, a Kajara, do that, Sudan Pankare, Suyan, comfortable. You will live it, no? When it's down there, two surround at all this no? One day, he does the way the Wamadara Zaguli, Padi, the Vadubadana Marazaginya, Hodua Homi. One day, Shim Yando Pia,
Ido Isimbawa Masuto Soidawa Sudigadi Sido Madaraja Gule Madari Mimyo Night Nipa Didawa Lucia Yue Dubadana Maraza Kenya Dubada Amishida Minimidi Hodawa Homi Pia Valo Isimpia The Vira Isimbama Sudi Velandore Tinkama Madari Mimyo Mema Lucia Miro Dubada Amishida Minimi Pia Valo Isu Dong Madari Dance Ragaro Mimajo Mimhlari alone took for it, they that children do in the drains and Javude at the Lilo Sudom Pantadelo, you say about it, no? I thought the Madrid Dangima alone love by them and need it. Mimio Minma, Lucia, Vilo, Sula Dubada, Amiti, and Mimi Ducia, Valo Isudon. Don't let the Isudon Gilemas Logi. He made me work with better damage than Loba Machine, no? Loba and the check. We are Bada Barney. Ega Mahidi Bawan Padawa Dada Yamanaba Dubada Namaraja Ginja Dubada Amishida Minimidi Hodowa TV. We are Banda Chinta and Yuedo Yakadi Sido Varanami in your Barnami me, Ega Mahidi Bawan, Ega Mahidi Mibia Kong in a Chido, Padawa Yoshia TV. Dada told Baranami me, Pia Chimiano Adi, Manaba Sinilongo Dubazi Adi, Pogodi, Homi Pia Valo Simpia, Laviami. Chinda Yoda Chinkama Baranami me, Ega Mahedi Miviaji, a Chido Yaya Vazi, to Baranami Mengal, and the Ega Mahedi Miviaji, alone Chimia, no dead Pogo Pia Vazi, he stood down. Baranami me, Ega Mahedi. Mivia Baba, Barney Menga, Alochimia, no other Mivia Baba, bread that damage, Nova Mababula. No? Not a cook. Dan at the Noru saying Garin don't the matter, Hodawa, Homi. Dan to Baranadi Mengo, at the Nomimi, Rusing, and low at Jaido, Gary don't swear some and Donha. Some matters running there. Mutami, the Hodawa, Homi, Pia Valo E. To Baranadi Mengole, Mimi, and low at Jaido, Liba on Swen songs named it, Mutamida. Viviada, Pia, Valo, is down. When it come to the convention, no? The guy is going 90 years old in a disum down. And Pony Nibira of Pona, Count of Macamu, Hodahola. David download Yadis rather Nibira. The guy is good, cook him my body. The children, the guy is the Comay Majawa. So that's the Comay Jora, Alum Babula. Beat it, the guy of Baratina, no? Yes. And I have Basile letter, eating my bag and then is that a young camera, no? Good Sudan Banfahudi, a young candidate, not a good. Tanda, I think he the one egg and load a gun with the Dava Ima hunting without being not Nalina, with a bit or with a baby. Tanda to Barani Bayamina, I think he the one a Jew a young Biobia. Egg and load a gun, most of Diago with the Dava Sikan. Ima hunting, East Sandan Semingo. Without being not say Lumia. Without being not done, not say Lumia. Without being the one without me, be queen, Naya Valley, or Lucidon. The Baranini Mango, a Jojo Jobia, most of Diago, say Candy. He said that Semingo, say Lumia, be queen, Naya Valley, he stood down. The Romani go digi on Chessie, they loaded along Agonet, what are the Chayamula? Chayami, Lovale, Chayami, Rodale, Chayami, no? Not a good. You can buy the one Savannah, the way they send Yamaga, Dandi, Harabe, don't matter, Homi. You can and then go in to Babi, the way you're saying, Savannah, Radi, young, child, communism, bed in the Hiyashi. Savannah, Radi, young, child, go with it, and the communism bed, purple, Hiyashi. Yamaga Dandi says a song to Harabe, don't show you Jing, and the matters one and the Homi, Pia Valo E. Silence of Nego, Silumia, you can be there, Kinkama, and then go they be there now. Young children don't need it, silence of me yet. Since a song on Son Eugene and Sonny Valo E. He stood down. You know, silence of me above Jessie or Jessie, Zillo, that brother that is Sayamula, Sandy. You know, the Romango, they get see on that Cindy, a Benny, a John the computer, so a dealing man, Yambinali, Toshing Gamadudana, Madikidra, no? DC the truck, so they say Cassidra, Masido, Moha, they are gone, no? You know, they do unit, come and kill him as Russian, Lova Diale, are gone. Roda Diagale, are gone. Moha Diale,
စိတ်အကောင်းနေတယ်အကောင်းနေတဲ့အချိန်ခါကျတော့ဒီကံကအကျိုးပေးပြီဆိုကြတယ်တစ်ချိန်ဆင်မောကနေသူကွယ်လွန်သွားပါတယ်ကွယ်လွန်သွားတဲ့အချိန်ခါမှာသူ့ရဲ့တောင့်တရက်တွေကအလုံးမပြည့်စုံဘူးလားဆိုတော့ပြည့်စုံသွားတယ်ဘာဖြစ်လို့လဲခொနကပြောခဲ့တဲ့အတိုင်းပဲဣဇရိဘိခဝေသီလဝတ္တစေတောပဏိတိဝိသုဒ္ဓတာဘိခဝေစေတယံတို့ဝိသုဒ္ဓတာသီလစင်ကြယ်နေသည့်အတွက်ကြောင့်သီလဝတ္တသီလရှိတဲ့ပုဂ္ဂိုလ်ဤစေတောပဏိတိစိတ်ရဲ့တောင့်တကြဟူသောများသည့်ဣဇတိမချွတ်ဧကံပြည့်စုံတတ်ပေ၏သီလတွေစင်ကြယ်နေတဲ့အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ရဲ့တောင့်တကြဟူသောများသည့်မချွတ်ဧကံပြည့်စုံတတ်တယ်ဒီလိုပြည့်စုံတတ်တဲ့အတွက်သူ့မှာရှိလိုက်မယ်ဆိုလို့ရှိရင်အလှပေးတဲ့မိမိပဲကြည့်လိုက်ရင်လည်းသီလရှိတဲ့ပုဂ္ဂိုလ်ဖြစ်နေတယ်ဘာဖြစ်လို့လဲသူတော်ကောင်းတွေဖြစ်ကြပါလေနော်စတဲ့ဆင်မင်းအမှုရှိနေတဲ့ဒီဆင်တွေဟာအလုံးသူတော်ကောင်းတွေနဲ့သူတို့ဘက်ကိုမတတ်ကြဘူးသူပစ္စည်းမတရားမယူကြဘူးသူသားများတွေမဖြတ်စီကြဘူးမှုသားမပြောကြဘူးတည်တည်းမတော့တုံးကြဘူးဒီလိုဒီကကြီးတွေဆင်တွေတော့အရင်မတော့ဘူးဆိုရင်လူတွေတောက်တယ်မလားဟမ်ဆင်တွေနဲ့လူနဲ့ဘာဘလို့အဆင်တန်းတော်မကွာဘူးလားကောင်းနေတယ်နော်ကဲအဲ့ဒီလိုသီလရှိတဲ့ပုဂ္ဂိုလ်တွေဖြည့်ချင်းကြောင့်သီလရှိတဲ့ပုဂ္ဂိုလ်တွေကသီလရှိတဲ့အလှူခံပုဂ္ဂိုလ်တွေအပေါ်မှာတရားတော်နိလဖြင့်ရှားဝင်ရရှိတဲ့လူဘဝတို့ပစ္စည်းစုကိုကံကံရဲ့အကျိုးကိုတတ်ဝင်ယုံကြည်တဲ့တရားတရားပြဋ္ဌာန်းနေတဲ့ကမ္မတက္ကရာသမာဓိဋ္ဌိဉာဏ်ပြဋ္ဌာန်းပြီးတော့ရည်လင်သောစိတ်စေတနာဖြင့်ဒါနတစ်ခုကျင့်ပါပြီအဲ့ဒီလိုဒါနတစ်ခုကျင့်ပါရင်ဒီဒါနရှင်ရဲ့စိတ်ရဲ့တောင့်တကြဘုဒ္ဓမြတ်ကြီးမချွတ်ဧကံပြည့်စုံတတ်တယ်အဲ့ဒီသဘောကြောင့်သူ့ရဲ့သုတောင်းတွေကအလုံးပြည့်စုံသွားပါတယ်သူတောင်းတသည့်အတိုင်းမတ္တရေမင်းမျိုးမင်းငယ်မှတော့ပြီးမင်းသမီးသူ့ဘာသာအမည်ရှိတဲ့မင်းသမီးလည်းဖြစ်ရတယ်အချင်းတိုင်းအရွယ်ရောက်တော့ဗာရဏသီမင်းရဲ့အကမထေရီမိဖုရားကြီးအဖြစ်သို့လည်းရောက်ရှိသွားတယ်ရောက်ရှိပြီးတဲ့အချိန်ခါမှာဗာရဏသီမင်းကလည်းသူ့ရဲ့အလိုအကျိုက်အတိုင်းလိုက်ပါအောင်ဆွဲဆောင်နိုင်တဲ့ဆွမ်းအားရှိတဲ့အမျိုးသမီးလည်းဖြစ်သွားတယ်ဖြစ်ပြီးတဲ့အချိန်ကလုံးမိုးဆိုးပြကိုဗာရဏသီမင်းကိုအကျိုးကြောင့်ပြောပြပြီးတော့သောနုထုံမိုးဆိုးကိုစေခိုင်းနိုင်တဲ့အခွင့်အရေးတွေလည်းကျုံသွားတယ်ဒါရသမင်းကိုစိတ်လူများဖြင့်ပြစ်ခွင့်နိုင်တဲ့အခွင့်အရေးတွေလည်းကျုံသွားတယ်ရသွားတယ်နော်ရသွားပြီမဲ့လို့သောနုထုံမိုးဆိုးကလည်းသတ္တန်သမင်းကိုအကျိုးသတ္တန်သမင်းကသောနုထုံမိုးဆိုးကိုဘာကြောင့်ဒီလိုစိတ်လူများဖြင့်ပြစ်ခွင့်ရတယ်မေးလိုက်တဲ့အချိန်ခါမှာမင်းကြီးကသူ့ဘာသာကနေဆင်းရဲအစုံကိုလွန်လာတောက်တဲ့စိတ်ထားဖြင့်စိတ်လူများဖြင့်ပြစ်ခွင့်လို့ပြစ်ခွင့်ခိုင်းလို့သူလာပြီးပြစ်ခွင့်ရတဲ့အကြောင်းပြန်ပြောတဲ့အချိန်ခါမှာကဲရှိသေးတော့ဒီလိုဆိုရင်မင်းကြီးမရဲ့အလိုဆန္ဒကိုပြည့်ပါစေဆိုပြီးသူ့ကိုယ်နဲ့ဆင်းရဲဖြတ်တော့ပြီးပြလိုက်ပါတယ်နော်ပြလိုက်တဲ့အချိန်ခါကျတော့ဘာဖြစ်တယ်လဲအဲ့ဒီဆင်းရဲတွေသုံးလို့တို့မိုးဆိုးလဲထမ်းပြီးအပြန်သုလသုဘတာလက်ထက်ကိုဒီဆင်းရဲအစုံကိုအနှိမ့်လိုက်တဲ့အခါတကယ်တမ်းဒီရောင်ကြီးတော်60ပုံလူစံပယ်ပြီးတော့တင့်တယ်စွာလွှတ်နေတဲ့ဒီဆင်းရဲအစုံကိုမြင်လိုက်ရတော့လေရှေ့ခင်အောင်အောက်မေ့ပဲဇလန်းကြီးကပေါ်လာပြန်တယ်နော်ဟိုဆန္ဒဆင်းရဲဘွားတုန်းကဆန္ဒဆင်းရဲရဲ့ဂုဏ်ကျေးဇူးတွေကိုလှမ်းပြီးကြည့်လိုက်တော့အလွန်စိတ်ထဲမှာထိခိုက်သွားတယ်ထိခိုက်သွားလိုက်တဲ့အချိန်ခါကျတော့မှအဲ့ဒီမှာဘာဖြစ်တယ်လဲနှလုံးကွဲပြီးတော့မင်းကြီးမှသုဘတာလည်းဘဝအဆုံးခဲ့ရပြန်တယ်ကောင်းမလားမကောင်းဘူးနော်ဒီတော့ကောင်းမွန်ကုသိုလ်တစ်ခုမှလောဘဒေါသမောဟတွေဆင်ပြီးတော့ဒီလိုပြုခဲ့မယ်ဆိုလို့ရှိရင်တော့ကျေဝဲပဲဇလန်းဖြစ်ဘဝကအဆုံးမတတ်ရဘူးလားဆုံးတတ်တော့ရတဲ့ဒါသတိထားပြီးတော့နော်ကဲနောက်တစ်ခုနံပါတ်5ပုဂ္ဂိုလ်နော်ယတဘာနာကမ္မယုဟနဲ့ခဏေအလောဘဒေါသမောဟဗလဝန္တောဟောတိဣတိမန္တသောပုရိမာနိနေဝအပကိလေသောဟောတိလိဘာရမဏမိလိဇဝနေသလောဒုထောပနဟောတိဒါနပညောသတိပုဂ္ဂိုလ်တယောက်ကံတစ်ခုကိုပြုစုပြုထောင်နေတယ်အဲ့ဒီလိုကံတစ်ခုကိုပြုစုပြုထောင်နေအချိန်ခါမှာအလောဘကေတံမေမောနေတဲ့ဓာတ်တွေလည်းမှမရှိဘူးနော်ဒါပေမဲ့ဒေါသကသိအားကြီးတယ်မောဟကလည်းသိအားကောင်းတယ်ပုံစံလေးတစ်ခုဦးဇင်းပြောမယ်ဦးဇင်းတော်တဲ့နေစဉ်အခါတဏှာမှာဆိုကြပါစို့နော်ဒကာကြီးတယောက်ကတနေ့ဆွမ်းလာပို့တဲ့အချိန်ကမှသူကဘာထူးခြားခြားလျှော့တယ်ဒီလိုဒီဆွမ်းလာလှူတာဒီဆွမ်းကြောင့်ဒီချိန်မှာအကျိုးရလိမ့်မယ်ဆိုတဲ့နှလုံးချက်ဒီလိုတော့မှလုံးလုံးမရှိဘူးဟောအကျိုးတရားအပေါ်နဲ့တွေ့တယ်မောတဲ့စိတ်ဓာတ်ရှိသလားမရှိဘူးရလိမ့်မယ်ဆိုတဲ့ယုံကြည်ခြင်းလည်းမရှိဘူးဟောဒီလိုဆိုတော့သူ့မှာမောဟတရားအကောင်းမသွားဘူးလားအကောင်းသွားဒါပြင်းနဲ့ဒေါသတရားလည်းသူ့မှာမရှိဘူးလားဆိုတော့ရှိနေပါတယ်ဘာဖြစ်လို့လဲဒီလိုတောတဲ့တောင်ထဲမှာဒီဟန်တရားတွေကိုပွားများအထုတ်နေတဲ့ပုဂ္ဂိုလ်တွေကိုတို့ပြည့်လူတဲ့တယ်ဆိုတဲ့ဒီစိတ်ထားလေးနဲ့တည်းပြီးတော့လည်းလှူတာတဲ့ရွာကျောင်းဘုန်းကြီးတွေဆိုပြီးတော့နည်းနည်းမှမလှူဘူးဟောဒီလိုဆိုတော့သူကရွာကျောင်းဘုန်းကြီးတွေအပေါ်မှာပြင်းမှန်းနေတဲ့ဒေါသကောင်မရှိဘူးလားရှိနေတယ်အဲဒီလိုလောဘကတော့သူ့မှာမရှိဘူးဒေါသနဲ့မောဟကဆံရံပြီးတော့ဒီကံကိုသူကထူထောင်တယ်အဲဒီလိုကံထူထောင်လိုက်တဲ့အချိန်ကမှဒီကံကအကျိုးပေးပြီဆိုလို့ရှိရင်သူပုဂ္ဂိုလ်ဒီဘာဖြစ်လဲဒီကံကအကျိုးမပေးဘူးမဟုတ်ပေးပါလေခொနကပြောတဲ့အတိုင်း
နုတ္တိယတမကုံသေးဘူးဆိုလို့ရှိရင်ဒီထူထောင်လိုက်တဲ့ကံဒီအခါခွင့်သိရင်အကျိုးပေးပါတယ်အကျိုးပေးတဲ့အချိန်ကမှသူကလောဘဓာတ်တွေခြံရံပြီးတော့ဒီကံကိုမထူထောင်ခဲ့မိသည့်အတွက်နတ်နဲ့ဖြစ်တဲ့အာယုံပဲဖြစ်ခြင်းဖြစ်ပါစေဘယ်အာယုံတွေ့တွေ့သူကတမမောတဲ့စိတ်ထားနည်းနည်းမှမရှိဘူးဒါပေမဲ့တစ်ဖက်ကဒေါသဓာတ်တွေခြံရံထားတယ်တစ်ဖက်ကမောဟဓာတ်တွေလည်းခြံရံထားတယ်အဲဒီလိုဒေါသဓာတ်တွေခြံရံထားတဲ့အတွက်ဒီပုဂ္ဂိုလ်ဒီကံကအကျိုးပေးတဲ့ဘဝမှာဒေါသကြီးတဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်ဒါပေမဲ့လို့ပညာဉာဏ်ကလည်းနည်းပါးခဲ့တဲ့အတွက်မောဟတွေထူပြောစွာဖြင့်ကံကိုထူထောင်ခဲ့မိသည့်အတွက်ဒီကံကအကျိုးပေးတဲ့ဘဝမှာပညာဉာဏ်ထုံအိမ်တဲ့ပုဂ္ဂိုလ်ဖြစ်ရပြန်တယ်နမူနာလေးတစ်ခုပါခုလေဦးဇင်းတို့ရုပ်အကြောင်းနာမ်ကြောင့်ဘုန်းကြီးကပြောတယ်ဘုန်းကြီးလည်းနာမည်တော်တော်ပြည့်နေပါလေနော်ဒီဘုန်းကြီးကလည်းဘာရုပ်နာနေဟောနေမှလည်းမသိဘူးတို့လည်းနားမလည်ဘူးဆိုပြီးအပြောခံရတာကတော်တော်လေးအကျဉ်းတော့များနေအဲ့တော့ဒီရုပ်ဒီနာအကြောင်းကိုဟောလိုက်ပြီဆိုလို့ရှိရင်နားမလည်ဘူးဘာဖြစ်လို့လဲဒီချိန်ကကံကိုထူထောင်ခြင်းအချိန်ခါမှာဒီရုပ်ဒီနာကိုနားလည်နိုင်တဲ့စွမ်းရင်တတ်တည်ရှိနေတဲ့ပညာဉာဏ်တွေကဆံရမှုမရှိဘူးဒီတော့ဒီပညာဉာဏ်မဆံရမဲ့နဲ့ကံတစ်ခုထူထောင်လိုက်တယ်ဒီရုပ်ဒီနာနေရှုနေဖို့မလိုဘူးဆိုတဲ့စိတ်ထားကလည်းရှိနေလိမ့်မယ်အဲဒီလိုစိတ်ထားရှိပြီးတော့ဒီကံကိုထူထောင်လိုက်ပြီဆိုရင်ဒီကံကအကျိုးပေးတဲ့အခါမှာဒီရုပ်ဒီနာအကြောင်းပြောလိုက်ရင်သူနားထောင်ခြင်းနဲ့စိတ်ထားတော့ရှိသေးလားမရှိတော့ဘူးအဲ့ဒါတကယ်ကြီးတွေသိတတိထားဟုတ်တယ်မဟုတ်လားဒါကံထူထောင်ခြင်းအချိန်ခါမှာသိလို့တဲ့လွန်ခဲ့ပြီးတော့မတတ်နိုင်တော့ဘူးခုဘဝမှာမိမိတို့မှာအသိဉာဏ်ရှိဖို့လိုတယ်ဒါကိုဘုန်းကြီးကအသိဉာဏ်ပေးတာပါနော်ဒီတော့ဒီဥက္ကဋ္ဌကောင်းဘုရားတို့တခုပြုတဲ့အချိန်ခါမှာအသိလိမ္မာဉာဏ်ပညာရှိနေတဲ့တော်ကောင်းတူပြုနေတဲ့ကောင်းမှုကုသိုလ်ကံနဲ့အသိလိမ္မာဉာဏ်ပညာမရှိတဲ့ဘုန်းကလိုထုံထိုင်းနေတဲ့ပုဂ္ဂိုလ်တူပြုနေတဲ့ကံဟာအကျိုးပေးတဲ့အချိန်ခါမှာတူညီသောအကျိုးရှိနိုင်ပါမလားမရှိနိုင်ဘူးဒါတော့တတိထားကြနော်သူကဝိပဿနာဉာဏ်အကြောင်းလေးများသူ့ကိုထည့်ပြီးပြောလိုက်ရင်ဒီဝိပဿနာဉာဏ်တွေကဘာဆိုတာကိုသူနားလည်နိုင်တဲ့စွမ်းအားမရှိဘူးလက်ခံလို့တဲ့စိတ်ထားလည်းမရှိဘူးဒါကသိကြောက်ဖို့ကောင်းတယ်နော်ဒါကြောင့်ကံတစ်ခုထူထောင်ခြင်းအချိန်ခါလေးမှာမိမိတို့ဘက်မှာအသိလေးမှဉာဏ်ပညာလေးတွေညွှန်ညွှန်ဝဝဆံရပြီးတော့ဒီကံကို